နဲ့2020တခုနှစ်ဟုတ်ကဲ့လား17ရက်လား17ရက်เนี่ยจุกอ่ะบริษัทโดบก็เกี่ยวแก่นะเนาะบริษัทโดบก็เกี่ยวอ่ะบริษัทโดบก็เกี่ยวแก่อ่ะคือแล้วที่แต่ละลักษณะโหพอยากกันอยู่ครับเนาะครับครับแต่ละลักษณะเนี่ยอันแรกอ่ะโผล่ลงไอ้ตาแต่ตาก็เกี่ยวอ่ะครับเนาะครับบางทีนี่ๆกูลงได้อย่างกูลงได้ไปแล้วนี่ตายขี้หาเลยนะเนาะเออนี่ตายไม่ชิวรู้สึกเนาะอาตาระกะชินะนะตาอะไรสักอย่างนะครับไม่ชิวครับครับเป็นกูผิดไปเนี่ยเนาะกูไม่ได้ผิดหรอกโอ้รู้สึกแล้วเนาะครับเออตาสรุปกูรู้ไล่ตาโอ้กูรู้ไล่ตาโอ้เอ้ากูรู้ไล่ตาตรงအမေကအဖြစ်ရတယ်။ကံမေကိုပြောရတာတော့။ကံမေဟာတကယ်တော့ကိုလောက်တာတခြား။ကိုလိုတိုင်းမဖြစ်ဖက်နေတာတခြား။အဲ့ဟာတော့တော်ပါရဲ့။ဒါလို့လို့လည်းပဲသူကကံမေကိုလောက်ကြတာလည်းတော့။ကံမေကိုလောက်တာလည်းပဲတို့လိုတိုင်းဖြစ်တယ်ဆိုလို့ဖြစ်တာ။ဘုရားကြည့်ခဲ့ဟုတ်တော့ဆရာဘောကံဒီစကားချောကောင်းမှုကံလုပ်တယ်ဟုတ်ဟာဆရာတော့မကောင်းမှုကံလုပ်တယ်ဟုတ်တော့တချို့ကြတော့ကောင်းတယ်ရောမကောင်းတာရောနှစ်ခုလုံးမဖြစ်အောင်လုံးမြောက်တယ်ဆိုတဲ့ကံလုပ်တယ်ဟုတ်တော့ဆရာအဲ့လိုလုပ်တဲ့အခါမှာကောင်းတယ်ရောမကောင်းတာရောနှစ်ခုလုံးကလွတ်တဲ့အခါဘာလို့အိုက်ပါလို့လုပ်တာပေါ့ဆရာပါတော့အိုက်ပါတော့လုံးဖြတ်လို့ပါလည်းပဲအဲသူတို့ကိုသူတို့လိုကြည့်ခဲ့လို့ရှင်းတာပဲဟုတ်ပါဘူးတခါအဲကာမကုသိုလ်ကံလို့ဆိုကောင်းတာလုပ်ခဲ့ပါလည်းပဲအဲသူ့လိုကြည့်ခဲ့လို့ရှင်းတာပဲဟုတ်ပါဘူးတခါအာကုသိုလ်ကံလို့ဆိုရဲတတ်သူတဲ့ကိုနဲ့ဆက်သက်တဲ့ကောင်ကနဲ့ကြည့်ပြီးတာပါတပတ်သူပေါ်မှာနိုင်ခြင်းဆိုတော့လည်းရောက်ဘူးကံนี่หลุดตาแล้วเว้ยผู้อไนจิ่นไหนเนี่ยด้วยถ้าออกเนี่ยคือမျိုးလို့ทุกตัวตัวจิ่นเนี่ยเออบ่ก็เนี่ยหลุดหาตัวโหลปี้ติรู้ทีน่ะเว้ยพอละทีนี้จะจะแล้วเว้ยไม่ตีหรออะตีเลยรู้ทีน่ะอย่างเนาะตะเกยได้อ่ะทีนี้จะจะบ่ไม่ตีหรอกไม่รู้สิกูหลุดแต่ပကောင်းမှုကံရဲ့ရွေးချက်ဟောတော့ကိုလုပ်တဲ့ခုနကကာမကုသိုလ်ဆိုတဲ့ကောင်းမှုကံရဲ့ဟောတော့ကိုလုပ်တယ်ကောင်းတာရောမကောင်းတာရောမျိုးကလွတ်တယ်လို့ဆိုတဲ့ကံရဲ့ပါးပါကံရဲ့နာရီရွေးချက်ဟောအဲ့ဒီရွေးချက်ကိုပြည်ကြပြည်တယ်လို့ထင်ကြတယ်တော့အပြည့်တယ်လို့ထင်ကြတာလေဒါလုပ်ကြည့်ပဲခွဲတာလာကြတယ်။အဲအဲ့ဒါတန်လို့တူတယ်ထင်တာပါပြုလို့ကံမတိဘူးပေါ့နော်။တမန်ပါ။ကံမတိတော့ကံဘယ်လိုဖြစ်တာလို့။အော်တိရဆိုရယ်။အဲအဲ့ကံနေလောက်တာဟာတော့သူပြီးတယ်ဆိုတဲ့ထင်တာပေါ့နော်။အဲအဲ့လိုထင်တာကိုအဲ့လိုထင်ဖို့ထင်တတ်ဖို့ရတယ်။သူ့ဘာရွှေ့ပေးထားခဲ့ဘူးတဲ့။ပြေးပေးထားခဲ့ပဲရှိတယ်။အဲ့ဒါပါလေ။ဘင်းတို့လောက်တာရဲ့အကျိုးတွေဟာတော့ဝမ်းကြရဖြစ်မှာလူမျိုးလို့ပြောထားတယ်။ဒီရံကလည်းအဲ့ဒါပဲပြောတာလည်းဘင်းတို့သိပြီးရင်ဘင်းတို့ကောင်းတာတွေလောက်တာတွေသူကဖျားဘင်းတို့ဖျားရင်မှာရရှိနေတဲ့အခါဘင်းတို့ရဲ့ကောင်းတာတွေလောက်တာတွေထွက်ပေါ်လာတာ။ဒါဖျားတွေ့ရပြီ။ဘင်းတို့ကိုအခုလိုလူပြီးမှာနေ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 ကြည့်ရတယ်ဖြစ်တာ။အဲ့ကောင်းကင်ဘောတော်မှာ
ာနဲ့အတူတော့မျိုးဒီဒီမှာဘယ်လိုမျိုးလုပ်ခဲ့ရလဲပြောတာပေါ့နော်ပြီးတော့ဒီကိရိယာဟာနည်းနော်လို့ပေါ့တောင်ပေါင်းပေါ့မရှိရဲ့တောင်ပေါင်းတစ်ထောင်ကျော်လောက်ထိထိုက်ထိုက်ကြတော့ကျန်တော့တစ်ခါမိုးသလင်းနေကြတယ်တော့အဲ့ဒီတိုင်းပဲအဲမင်းတို့အဲ့ဒါငါဖျားနေတော့မလို့ရဘူးပြောတာဟာမလို့ပဲကြာရင်မလို့ရဘူးလို့ဆိုတဲ့ဟာမလို့ပဲနေတဲ့အတွက်ကောင်းနေလို့မနေဘူးလို့ကြာရင်မင်းတို့နေတဲ့အခါကျတော့အဲဒါချစ်တယ်မင်းချစ်ပြီးသွားလို့ကောင်းတာကိုတွေ့ရတော့အဲ့ဒီတိုင်းပဲကျန်နတ်လို့ဆိုတဲ့ခါလဲကောင်းနေပေါ့ခေါက်သားမယ်ဆိုပြောတာပါလားနော်ဆင်ပါဗျကောင်းတာလုံးတာရဲ့အကျိုးကတော့ဝရတယ်တော့အဲ့ဒီအတိပေးတဲ့ဟာကလူတိုင်းရဲ့ကောင်းတဲ့မှာဝင်ပြီးနေလို့ဆိုတဲ့တော့နော်အဲကိုကအဲ့ဒီအကျိုးပေးတဲ့အခြေသိပါမှာဟုတ်တော့မသိတဲ့အခါကျမဟုတ်ဘူးလို့ပြောလို့ရမှာနော်အဲ့ဒီကလည်းဒီမျိုးတော့ပါပဲဗျာနေပြီးတောင်းပဲသူတို့ရိုးရဗုဒ္ဓဘာသာလည်းပါထူးတယ်ကျတော့ baby နောင်ပဲပေါ့လားဆွာရယ်အဲ baby နောင်ပဲအကျိုးပေးမယ်လို့ပြောတာ။ဒါတဲ့လက်မှတ်တအတွင်းထားတာ။ဆွာရယ်။တဲ့လက်မှတ်တအတွင်းထားတော့မဟုတ်တာလို့ရေးမင်းနောင်ဝါကြမင်းခါမယ်။ဘာလို့ပြောတာပဲပေါ့လားနော်။တကယ်လို့ဦးစီလနေတို့ခရနေတို့ဆိုတဲ့အဲမကောင်းတာလုပ်တယ်လို့ဆိုရင်ဘုရားမကောင်းတာကိုမလုပ်ရဘူးလို့သတ်မှတ်ထားတာရှိတယ်။ညတ်တော်ဆိုညတ်ထားတာရှိတယ်။အဲ့ဒီညချက်တိုင်းပြလိုက်တာဘူးလို့ဆိုပြေဒီတဲ့အခါကျသူတို့စစ်စစ်မှဆောင်ဟုတ်ရတော့စစ်စစ်လိုက်တဲ့အခါကျမလိုက်နာတာတွေ့ရလို့ရှိတယ်သူတို့ငဲမိနေချုပ်တယ်တော့တော့မကောင်းတာခံရလဲပဲနောက်ဘွားကြပါပဲခံရတာရတော့အဲ့တော့အဲ့ဒီနောက်ဘွားကတော့တော်တော်ကိုမလိုလားတဲ့အကြီးပါဗျာလို့ပြောပါဗျာတော့ဒါပေမဲ့လို့လည်းပဲအဲ့ဒီနောက်ဘွားဆိုတဲ့အရာကြီးကိုလူတိုင်းလူတိုင်းလက်ခံတဲ့လူလိုပုံရှိဖြစ်တယ်။တော့ဘယ်လိုလဲကိုလည်းမခံနိုင်ဘူး။အဲလိုဆိုတော့လည်းစိတ်တည်တော့ဘာလည်းပဲစိတ်နှဘွားတွေကိုလည်းတတ်လို့သိနေကြတာကြတော့ဒုက္ခနဲ့ကွာစိတ်တည်ချမဲ့တိုင်းသာဝရတို့ဘာသာပြန်ထားတာမဟုတ်လား။ဒါပါတယ်เดี๋ยวโดนเอาแล้วแปลกนะเออลิบาซาเปลี่ยนหน้าได้สระตรุยีก็ปุ๊บเมริกาก็เปลี่ยนบาบาขายอยู่ครับตัวบาบาขายอยู่แล้วเนี่ยแล้วไอ้โยคะปุ๊บเออบาบาขาบเนาะเออแล้วสรแล้วตัวนี่ก็ได้ตอนนี้ว่าสรอ่ะตะเกเรเมียนชื่อหรอล่ะတို့တွေ့ရပါတော့တကယ်တော့လည်းပဲဒါကတော်တော်ကိုလည်းအရေးကြတယ်ဟာအဲနောက်ဘဝဆိုတဲ့ဟာကိုတလောကလုံးလူတွေကနေလက်ခံတာတကယ်ပဲရှိလို့လားတော့တွေ့ရပါတော့အဲဒီယောဂကဘာမောခလို့ဆိုတဲ့ကတော့အထူးသဖြင့်ဘာမောခဆိုတဲ့သူကခေါင်းဆုံးလူပဲဗျာနော်ဒီစေယောဂကနေပါတိရတိရမှာတော့သူကခေါင်းပြဆုံးပေါ့နော်အဲ့လိုဆိုသူကသူတေတနာတော့ကိုလိုတယ်သူရဲ့သူတို့ကလည်းခရိယာကလူတွေပါပေါ့ဗျာခရိယာလူတော့တော့မလုံးနေမပါဘူးရနော်သွေးတွေတို့နွားတွေတို့ရဲ့တော့ဘာမပါဘူးနော်ဟာကျက်တွေတို့ငှက်တွေတို့ရဲ့တော့ဘာမပါဘူးသူရဲ့တော့ပါပဲနော်လူသေးပြီးသွားလို့ရှိရင်သေပြီးအချားမဲ့ကတော့ကတခုဖြစ်ပါဟုတ်လားအဲ့လိုဆိုတော့အဲ့လိုမျိုးလို့ဟာတကယ်ပဲဖြစ်သလားပေါ့အဲ့ဒါကိုသူလည်းလိုက်ပြီးသူတေသနာလုပ်တော့ဗျာနောက်တဲ့လူတွေကတော့သူတေသနာလုပ်တယ်လို့ဆိုတာသိပြီးနောက်ဖြစ်တယ်လို့ထင်တဲ့သူတွေသူကနေပြီးတော့လေ့လာတာပဲဗျာနော်လေ့လာတာဘာလေ့လာတော့ရင်းနေပါလူဝိသားတွေလေးလာတော့ဟုတ်ကဲ့လူဝိသားတွေလေးလာလိုက်တာဒီ
ူဝန်သားတွေကိုထောင်းကြော်သွားအောင်ဒီကနေ့အဲ့ဒီတော့အတော့အတိတရားတစ်ခုကောင်းကောင်းရလာတယ်တင်ပါကောင်းကောင်းရသွားတယ်ဆိုတာသူများတွေရလာတယ်ဒူးပေါ့တော့အကျိုးအပြီးတရားရသွားတာဟိဆိုရင်လူဝန်သားတွေကိုအလိလာနိုင်ဆုံးသူကသူပဲပါအဲ့ဟောဒီကနေကတော့ဘသူမှထင်မှမဟုတ်ဘူးရနော်အကျုပ်ကတော့အဲ့ဒါအဲ့လိုပဲပါပြင်ပါလူဝင်သားကိုယုံတဲ့လူတိုင်းရှိတာသူတိုင်းယုံတာပါအဲ့ဒါနော်တင်ပါဗျာအဲသင်များတို့တည်းနေတယ်ကမင်းတော်တို့ဆိုရသည်မချူရပါဗျာနော်အဲသူပြောတယ်သူကိုဝင်ကြီးနဲ့ဦးကျော်ဦးကလည်းလုံမလုံပါနော်ဦးကျော်ဦးကလည်းဒီဘက်ဖြစ်ချင်တယ်ဒီမှာဖြစ်တဲ့အခါကျတော့သူ့မှာလည်းသူ့မိမလည်းသူ့မိပါအိမ်မှာဟုတ်ပြန်တော့အဲမချူကလည်းကြိုက်ပြီးသလားကြောက်ထားတာလည်းတကယ်ကျတော့ကြောက်တော့လိုက်နေရတာပေါ့ကျတော့အဲတော့ဦးကျော်ကလည်းပဲဒီမှာလည်းဘာမှမဖြစ်တဲ့အခါကျတော့သူ့ပါလို့တယ်တရားတော်ဆိုင်ဟုတ်နော်တရားဆိုင်နေဆိုတော့ပူကြောက်နေတော့ပါတော့တခါလဲဘုရားမွေကြီးတွေကိုရှင်ကြီးတွေပဲလို့ပြောတယ်ဟာဟာအဲဒီဟာလေးမရိတ်မပေါ့ဝချင်းမရမချင်းမိုးစိတ်ကတော့မရိတ်ဘူးပါဆိုတော့အဆောင်မူလေးတော့သူ့ဝေးတယ်နေပါတော့ရတော့အဲ့ဒီဟာအဲ့လိုနေနေရဆိုတော့ဘတ်ချူကတော့အနည်းကက်ဆုံးပေါ့တော့တော့ကလေးတစ်ကောင်ကလည်းရှိနေတော့ပုံရှိတယ်တော့နောက်ပိုင်းတည်းကလည်းတစ်ကောင်ရှိတာပေါ့နော်ဝေးသေးဘူးအဲ့ဒါသူအဲ့ဒီကိုသူ့ပြီးပါရင်ကပြစ်ပါဦးသူ့ပြီးပါရင်ပြန်သွားတယ်ဆိုတော့ပြန်သွားတာပေါ့နော်နာမည်တော့အဲ့လိုပဲဟိုလူကတော့တခါတည်းသူ့ကိုဝေသားရပဲသူကတော့သူ့ပါကြီးဝေသားရဘလို့သူ့ဘဝဝေသားရအသရှိပြည့်မွေသားတဲ့လူကိုမရှိတော့ပဲလို့ပြောရတာတော့ဟုတ်ပါတယ်ဆရာလေးတို့ပြောအဲ့လိုရှိလာလူဝေသားတယ်ရှိတာလည်းရှိတယ်ပြောကြတယ်ဟိုပေးလာပြီတော့ပြောရှိပါနည်းမှတော့ပြောတာပါဝေသားတယ်လို့ဒီအဲ့တင်ပါဗျာလေတော့လေပြုတ်ရှိတယ်ဆိုတော့ဟိုလည်းအခုကနည်းသွားတာတော့ရှိရရှိတာဒါရှိတယ်ဒါရှိတယ်ဤပြတော့ကျုပ်တို့ဒီလည်းရှိတာတယောက်ချင်းကိုပြုတ်ရင်နှစ်ယောက်သုံးလောက်ဝင်လာတယ်ကဲဗျာအဲ့လိုမျိုးပြတော့ဝင်သားတယ်ဆိုတော့သုံးလို့တော့အဲ့ကုတာတော့လူဝင်သားတွေတစ်ထောင်ကျော်လောက်ရှိလို့ထောက်တာလောက်ပဲအဲ့ရှိရပါတယ်ဒီရဲ့ဆိုအဲ့တိုင်းပဲဗျာနှစ်ယောက်တော့ဝင်သားတာဖြစ်တယ်ဗျာနော်ရတဲ့တော့ဖတ်လိုက်ရပါပါ A little Buddha သာပြောအောင်တရားလေးတရားအဲဒါရိုက်တာပေါ့နော်ဆက်သလိုပဲဒီပြပဲလို့ပြောလို့ရအတွက်ဖြစ်တဲ့နေရာတင်နေတာကတကယ်ဘုံကြီးတဲ့ဘုံကြီးသေးတာပေါ့ညာသေးတဲ့အခါကျတော့သူဝေသားဝေသားကဘယ်မှာဝေသားတော့ဆိုတော့ဟိုတယောက်တယောက်ရောက်လာတယ်သိတရားပါကောင်းပါကလေးတယောက်အဲအိန္ဒိယလူမျိုးတွေပါကောက်ကလေးတယောက်ဟိုအမေရိကပါသွားပြီးတော့ကောက်ကလေးတယောက်သူ့ရောက်တော့သားအဲ့ဒါကိုအဲ့ဒီပုံကြီးရဲ့တပည့်ကြီးနေဖြစ်တဲ့ပုံပါအဲ့ဒါလို့ဆရာရဲ့လူတွေသားတွေကိုလဲရအောင်ဖိုက်တဲ့ခါကျအဲ့သုံးအောင်လုံးကိုရအောင်တွေ့ရတယ်သူသားလိုက်တာပေါ့အဲ့ဒီလူသားကိုဖြစ်စေတော့အဲ့လိုတခုတခုနဲ့သူအဲ့လိုဇာတိကိုစုပြီးတော့သူရဲ့ဒီဘုကြီးရဲ့နေရာပေါ်ရတာအဲ့နေရာမှာခေါ်လာပြီးတော့အဲ့ဘုကြီးရဲ့အတော့ဆောင်ပြီးကြီးကိုခိုင်းခဲ့ပထမတော့ဝေါ်ပေါက်ထားပါတော့ဘုလိုပေါက်ထားပြီးတော့အဲတပိတ်ဆိုကဘုကြီးကနေတော့ရပါတော့လို့ကဲမင်းကလူဇာဟုတ်တယ်ဆင်ကြသားဘယ်တကယ်သူကနေတဲ့ဘက်ကိုပြလိုက်တာတဲ့ကာအုတ်ထုတ်တွေလည်းအဲဘုန်းကြီးထောင်းတဲ့အုတ်ထုတ်ကိုပြတယ်နောက်တစ်ယောက်ကလည်းတကယ်ကိုသူထောင်းတဲ့အုတ်ထုတ်ကိုပြနေတယ်ဗျာဟုတ်အဲ့လိုဆိုတော့လေဖြင်းချင်းစရာကြီးတော့ဟုတ်ပါတော့လေဟုတ်တယ်လို့လည်းဖြင်းချင်းစရာကြီးအဲ့လိုနောက်တစ်ခုကတော့ဘာမှမတည်ဘူးရတယ်တော့ဘောတော့အဲဒီကဘာမိကလေးရလည်းဖြစ်နေတယ်ကာနော်ခုနဘုန်းကြီးကသူ့နဲ့လူတယောက်ပေးပြီးတော့သုံးယောက်တော့ဝင်လာတယ်ဆိုတော့ပြောလို့လောက်ပါမယ်ပေါ့နော်အဲဒီလိုဒီမှာတော့အဲ့ဒါမျိုးရှိပြတော့
တယောက်ချင်းကတော့ဝင်စားကြပါတယ်ဒါလည်းပဲအဲ့ဖြစ်နေပြောကြတာနော်ပြောကြရဲနေပြီးတော့သမုဒ္ဒရာတွေများတဲ့ခါကျတော့ကိုသူဒီမှာစိတ်လဲလဲရောက်သွားပုံများတယ်နော်ကဲသူ့ဘာသာသူလည်းပဲပြန်ပြောတော့တာတဲ့ဗျာတော့ဝင်စားတဲ့ကြောင့်ပေါ့နော်သူတို့ရဲ့ဒီတဲပင်ဆိုတဲ့ဆိုရပါတော့နော်အဲဒီလိုရရှိရပါတော့နော်အဲဒီရောဥထောင်ရဲ့ဥကွန်ရဲ့ဟုတ်ရောနှစ်ယောက်ရှိပြုလုပ်ပြီးသင်ကကြရတယ်ဥထောင်နဲ့ဥကွန်ဆိုတော့ဥကွန်ကတော့ဥတည်ဥထောင်ကတော့ရရှိဟုတ်တော့နော်ဥထောင်ရဲ့မိန်းမကမထေးကွန်ဟုတ်တော့အဲဥထောင်ရဲ့မိန်းမကမထေးကွန်ကလည်းပဲနောက်ဘဝတော့ကညီမတွေကလုံးဝအခုဒီကွာမှာသူ့ကိုညီမအရင်လိုပဲအဲ့ဒီကိုတော့ကျင်းသွားတာရင်းသားသုံးကျင်းသားသုံးအဲ့ဒီကဒီတို့ညီမရင်းလို့ဖြစ်တာဟုတ်ပြန်တော့ပါဗျာဦးသေးကောလည်းအဲ့ဒီအဲဦးသေးကောလည်းဦးကောလည်းအဲ့ဒီတိုင်းပဲအဲဦးကောရဲ့နောက်ဘဝတော့ညီကိုရေပေါ့ဓမ္မတွေကလုံးဝခရဲအဲပေါ့ဓမ္မအရင်တိုင်းအဲ့ဒီချင်းလို့နေခဲ့တယ်ဗျာအဲ့လိုမျိုးလို့တို့သိရင်အဲ့လောက်ထိအောင်ငိုကိုရင်သွားကြတယ်လို့ပြောတာတော့သူတို့ဒီမှာတော့အဲ့ဒါမရှိဘူးじゃအဲ့လိုရဲတာပေါ့နော်အဲ့လိုပဲသူ့ကိုအဲ့လိုဝင်စားတယ်လို့တော့ပြောတယ်ဝင်စားတဲ့သူကနည်းနည်းနေဝင်စားခံရတဲ့သူကအဲနည်းနည်းမြင့်တယ်ပေါ့နော်အဲ့လိုဆိုတဲ့အခါကျသူကမြင့်တာဆိုတော့လေနေတဲ့သူကသူ့ကိုသိကြည့်နေရမပေးနိုင်တဲ့သဘောလည်းဖြစ်မလားမသိပါဘူးနော်အဲ့တော့ဥကောတော့တော်သေးကောတော့ဆိုရင်တော့အဲ့လိုမဟုတ်ဘူးပြောရတာ။အဲဒါလည်းကိုဖြစ်တယ်။သူ့ရဲ့ဥယုတ်ကိုလည်းအဲ့တိုင်းပဲ။ဥယုတ်ကိုလည်းတခါတည်းသူ့ကိုသူ့ဝိဇာရကဟိုဘွားကနေတာကသူ့မှာဓမ္မတွေပဲရှိဆိုတာ။အဲသူကတော့ယောက်ျားလေးဖြစ်နေသေးတာပေါ့နော်။အဲဒီနောက်ဘွားကျတော့ဝိဇာရတယ်ဆိုတော့သူ့ဝိဇာရတဲ့ဥကောတာဥယုတ်ကိုဖြစ်တယ်လို့ဆိုတဲ့ဖြစ်တယ်။သူ့ရဲ့ငိုကိုခေါ်ထားတယ်ကြာဟုတ်တော့ဖိုကတော်ဝဲလာတော့မသိဘူးလားအဲ့ဒါသူ့ရဲ့ငိုခေါ်ထားပြီးတော့သူ့ရဲ့ဒါသူ့ရဲ့မောင်ဆိုပြီးဇာလာသူ့လည်းပြုစုဆောက်ရှောက်ပြီးနေကြတာပေါ့ဒီနေ့တနေ့တော့သွားပြီးတိုက်ဆိုင်တာဆိုဒါသူ့ဥယုံကိုခေါ်လိုက်တာပြောတာနော်ယူရီတဲ့နေ့လည်းအိတ်တဲ့အချိန်မှာသူ့အိတ်တာကို၆ချောင်းကြည့်တယ်အဲ့ဒါတွေ့တာဆိုတော့မှလည်း58ရောက်ဖြစ်ပြပါလေကြာအဲ့ဒီလိုတမားရဲ့၆ချောင်းကြည့်တော့အဲ့ဒါဘောလို့ကြောက်ကြောက်ကြည့်တာတော့လို့သူကနေပြီးတော့အိပ်ပြောလားလို့ပြောလို့ရှိတယ်။သူမပြောသေးဘူးပဲပြောတဲ့အခါကျတော့မခါသူကတော့မေးတယ်ခါကျ။ဘယ်ဘာလို့မလို့လဲဒီယူတွေပေါ့တော့ဒါကိုအိပ်ပြောလားမေးဘူး။အဲ့ဒီခါတော့ဒါမေးလို့ရှိရင်အိပ်ပြောပြီလို့ဆိုရတယ်။အဲ့ရောက်တာမထူရနဲ့ထားလိုက်ဘူး။ဒါနဲ့လာမေးတဲ့အခါကျသူမထူတော့ဘူးအိပ်ပြောတယ်လို့တောင်းတောင်းနေတယ်။အဲ့ဒီခါကျတော့မှသူကနေလုံးချက်ချင်တာလုံးကြတော့တာ။ဒါဒီရဲလေပြန်လာရပါတော့ဒါနဲ့သူ6ကြည့်ကိုရိုးတလုံးခေါ်တာဒီကြီးရဲ့ဟတ်တယ်တော့လေးနော်ဒါတော့လေတွေ့ထားလို့မျိုးပါဗျာနှခမ်းလေးတွေ့ထားလို့မျိုးပါတော့ဘာတူးတဲ့ကားတို့ဘာရက်တဲ့ကားတို့နေမှာပေါ့ဗျာနော်ဒါနဲ့အဲ့ဒါတွေ့တဲ့အခါကျတော့အဲ့ဒါကိုခေါ်ခေါ်တော့မြင်နေရတယ်မြင်တဲ့အခါကျတော့အဲ့ဘောပေါ်လာဘောလို့ပေါ်လာလို့မြင်တဲ့အခါကျတော့ဟေးဘာလို့လဲတော့ဆိုပြီးတော့ခါတယ်သူကနေပြီးတော့ပေါ်ပြီးတော့ဟိုရင်းဖြစ်တော့တာပေါ့ဗျာဖတ်ပြီးလိုက်တော့တာပေါ့ဗျာလူတွေထွက်ပြီးပြေးကြဆိုတော့ယူအောင်ဘောနော်အဲ့ဒါနဲ့မလို့ဟောသူပြေကဘောဘလို့သာပြီးပြီးသူပြေးပြီးဘလို့သာအဲ့သူရတာဗောဟုတ်တော့ကနော်အဲ့လိုကိုသူ့ကိုလည်းပဲအလေးကြီးယူသိပ်ပြုကြတော့တာအဲ့ဒါတော့ဟိုမှာဟိုဒါတိုက်ထိုင်မှုပါတဲ့တကယ်တော့သူကဗာတိမာလို့တဲ့သူ့ဘောပြောတာဗောနော်အဲ့ဒီပြည့်လူတွေကတော့တိုက်ထိုင်မှုလို့လည်းပြောတာတော့မကြားဘူးအောင်ကြတော့မဲ့ဒါကြောင့်ဒီပေါ့နော်အဲလိုမျိုးလိုဖြစ်ပဲအတော်ကြီးကိုစဉ်းစားတော့ပြောကြတယ်ကျုပ်ကတော့အဲ့ဒါကိုမှတ်ချက်ချလိုက်တာကတော့ဩလို့ထုံတဲ့နှုံနဲ့အာနာတဲ့ရက်ကိစ္စကလူစားတွေများတာပဲဟောအဲ့လိုသိတယ်မှာဖြစ်တယ်ဆိုတော့အဲ့တကယ်လို့မှတွတ်တွတ်လက်လက်နဲ့တွတ်တွတ်ချက်ချက်ရှိတဲ့လူတွေဆိုတော့သိကြီးအဲ့လိုဖြစ်ဖို့ရမရှိဘူးလို့ပေါ့။မမဝင်စားရင်တော့ဟာသူရှိတော့လို့ဆိုတာမျိုးတော့အောက်တန်းကြတယ်။အေးဟုတ်တယ်အဲ့လိုသဘောမျိုးလို့သူတို့မသိတာကြီးကိုသိခုရှည်တန်းပြန်လိုက်တာတော့မ
သိတာကြီးကိုမသိတဲ့အတိုင်းခြေတန်းတင်တာပေါ့သိတာကြီးကိုသိလို့လို့ပြောလို့ခါရခြေတန်းတင်လိုက်တာပေါ့နော်အဲလိုမျိုးလို့ဖြစ်တာများတဲ့အတွက်သူဒီပါလို့စားပြတာပဲလို့သိရတာနော်အဲ့ဒါလေးအဲ့ဒီဟိုမျိုးလို့ကျုပ်တို့ပါပြမှာပြောကြပါမယ်ကျုပ်တို့ပါပြရလူတယောက်ကလူဝင်စားကိုသိတယ်ဆိုတာအများဆုံးသိတဲ့လူကဘယ်နှယောက်ရှိမလို့ว่าลูเวซ่า10รอบกูติบล่ะลูเวซ่าอยาก20กูติบล่ะลูเวซ่าอยาก90กูติบล่ะบ่เนาะ90เที่ยวติเลยตัวช้าบ่ว่ะครับเนาะเออตะเกยติดาแล้วตีๆชาๆเลลาบีติดาบ่ห่อดาสรเลยติเจแล้วติดาท้าไล่มาแล้วบ่ล่ะครับเนาะเออไอ้ลูกครับเดี๋ยวก็เลยลูเวซ่าโหตลอดไล่อ่ะเองเนี่ยพระราดีပါမောက္ခကြီးလိုရတာတော့ပြန်ပါဗျာဘုလိုလဲရတာဆိုသူကနဘွားကိုဖြစ်တယ်လို့ဆိုတာကဒါသူရဲ့အတိတရားအရာမြတ်စွာဘုရားနဲ့ဟောကြားလို့သိတဲ့အတိတရားအရာထိုင်လို့မရတော့ဘူးလေမြတ်စွာဘုရားသောဝတိပြီးနောင်ဘဝဖြစ်တယ်လို့ဆိုတဲ့ဟာကိုသူမပြောဘူးလို့ပြောတာကိုသူကအဲနားတဲ့ဆက်ဆက်ကြားထားတယ်လို့ထိပြောရတော့မှာဘူးကတော့ပြန်ပါဗျာအဲ့တော့ဟာငါတို့ဆရာတော်သေးချာရပြောတာအသေးချာပြောမှတော့ဒါတော့အဲ့ဒါယူရတော့မှာပဲပေါ့အဆရာယူတဲ့အတိုင်းယူရမှာတော့ဘဝဖြစ်တယ်လို့သူမယူတယ်လို့မပြောသလိုဒါလိုလည်းပြောလို့မဖြစ်ဘူးလို့ပေါ့ဗျာတော့အဲ့လိုဆိုတော့ဒါလူဝင်သားတွေဆိုတာလည်းခလုတ်တိုက်တာပေါ့တော့ခလုတ်တိုက်တဲ့အခါကျတော့ဒါတွေကိုသိရတာပေါ့ဗျာတော့အဲကိုလည်းဟိုလိုက်ဒီလိုက်ထူးခြားတဲ့ဟာမျိုးလေးတွေတဲ့ไอ้เนี่ยถามมาจ้ะတွေ့ရတာလေးတွေဘာတွေ့ရတာလဲဖြစ်တယ်အဲလူမသေးပဲနဲ့ဝင်သားတာတွေ့ရတယ်ဒီမှာဟုတ်တော့လူသေးပြီးတော့အတယောက်သေးပြီးနှစ်ယောက်ဝင်သားတာလည်းတွေ့ရတယ်ပေါ့ဒီမှာအဲလူမျိုးလူတွေ့ရတယ်လို့အဲတူတူကြည့်ရဲပေါ့ဗျာလူဝင်သားတွေအမျိုးမျိုးပုံတက်တာတွေ့ရတာပေါ့ဒါလည်းတနည်းအားမှာတွေ့ရတာပေါ့ကိုတရားတွေ့ရစီတွေ့ရအစားဆုံးကတော့ကျွတ်တို့ရွာမှာတ냐တိုက်တယ်ကျွတ်တို့အသက်3နှစ်လောက်ကနေဒီမှာနေသူတဲ့ဒီပါနေဘာပြေဝင်ကားသားဘာပြေတော့ဟုတ်ဒီဘက်ဒီမရောက်သေးဘူးပေါ့ဗျာမရောက်သေးပဲခိကတော့ပြက်ပြီပေါ့အင်္ဂလိပ်ကထုတ်သွားတယ်ဟုတ်ကဲ့တော့အင်္ဂလိပ်အချုပ်ရမရှိတော့ဘူးစီတ냐တွေလည်းထတော့ပါဟာအဲ့ဒီခါမှာကြွာလာပြီတ냐တိုက်သူရဲ့လဲတွေနဲ့တောင်လာတိုက်တယ်လို့သိမိတယ်ခင်ဗျာဒီလားတရားရရှင်မတော်ကားစီတာသူတို့ရှင်တော်ရဲ့အနောက်သင်္ကားမဲ့တော်ဝေးတာဟုတ်ကဲ့တော့အဲ့ဒါလေးမနဲ့စောကြီးဒီဒုက္ခလောကနေပြီးတော့လာပြီးတော့တယ်အဲတိုက်လိုက်တာသက်ဆုံးပြကြတော့အဲရွာလူတွေကတောင်ဘက်ကရွာကတတိရှိအဲ့တကြီးမှာတနတ်ရှိနှလုံးမှုတနတ်ပေါ့ဗျာအဲနှလုံးမှုတနတ်ရှိတကြီးကိုသွားခေါ်ရတာပေါ့ဆင်းရဲရကြတော့ဆောင်းမတိုက်နေပြီသူကအော်ခေါ်ရကြီးရလည်းလာတာပေါ့ဘဝဘူးဘုရားသူတဲရလည်းပဲဒီကနေမှဘုရင်တို့အိမ်တော့ဝေးမှာပါဦးအေးကျူတို့အိမ်တော့ပဲဝေးမှာပါအဲလာပြီးတော့တခါလဲတောင်တကားနေပြီးတော့သူကပြောတောင်တကားနဲ့မြောက်တကားလည်းလမ်းအဖြောက်ကျတော့မြောက်တကားနေပြီးတော့သူများအခုတည်းသူတောင်တကားနေပြီးတော့တိုက်ခိုက်တာဟောတကယ်ရိုက်ဖက်တဲ့တိနဲ့ကိုလာတိုက်တာတော့မပြစ်တတ်ဘူးသူတို့ဟုတ်ဒီပါတယ်မောင်းကိုပြစ်တတ်သူရဲ့ဝေဒနာပြစ်တာသူရဲ့ဓမြပြစ်တာတယောက်ပါဒီလူတွေပါပန်းသွားသားတွေပါပန်းအဲဓမြပြစ်တာကတော့သူတို့တည်ရဗျာတကယ်ဘိုးကိုကြားတယ်အဲကြားကြားငဲ့တဲ့ခါကျဘိုးကြားကြားငဲ့တော့သူတို့လည်းပြေးကြတော့တာပေါ့နော်ပြေးကြတယ်ဆိုတော့လူလေးနည်းနည်းလေးပေါ့ဝင်တော့လူကိုအသိနဲ့ထဲလောက်တူတယ်ဓမြရဲ့စာရာလေးအဲပြေးကြတော့ရွာရတခါလေကျွတ်ရွာလေးလိုက်တယ်လို့ဟိုဘက်ရွာလေးတခါသူ့ပြုတ်ပြီးတော့လိုက်တော့လည်းဗာတတ်ကြဖြတ်ကြပြန်တော့တော့ပြေးနေနေလူကလည်းပြေးသွားပေါ့လေတည်တဲ့လူလည်းဒီမှာကျွတ်ကတေးကြနေတာပေါ့တော့အဲဓမြဘူကြီးသေးတာကိုဓမြဘူကြီးသေးတာကိုအဲရွာပေါက်ပါသေးတယ်အဲသူတို့ကရွာမီးနဲ့ချုပ်ထားခဲ့လေတယ်သူတို့တော့မလိုက်နိုင်အောင်ပေါ့ဗျာဒါပေမဲ့မီးကြီးနဲ့လူကငိမ့်လိုက်တတ်တဲ့လူကလည်းတတ်တယ်ဆိုတဲ့ဆက်တော့ရိုးလေရှုပ်သွားတာပါအဲနောက်ဆုံးကြတော့7နာရီလောက်ဘလောက်လောက်ရောက်သွားတဲ့ကြတော့ခင်ဗျားတွေရွာသွားတော့ရှိတော့
ဒါနဲ့တကမတွေဟာဒီရွာမြောက်ဘက်ကရေကန်ကိုရေသွားပြီးတော့ခတ်ကြတာအိချက်ဖို့အိချက်ဖို့တော့ဘောနော်သွားခတ်တော့အဲ့တို့အစုလေးသွားခတ်တဲ့အစုလေးကမတယောက်ဖြစ်တဲ့တကမကခတ်ချမ်းချတယ်ဟုတ်တော့အဲ့ဒီဓမြအတေကောင်ညို့၆နှစ်သွားကန်တာသိဟဲ့မင်းတို့ဘောလဲတာဘာလို့ဒီတို့လာပြီးတော့လူရတိုက်ခိုက်ချက်တာဟုတ်တော့၆နှစ်သွားကန်အဲ့သွားကန်တဲ့တကမဘက်ပြည်ကြီးနဲ့ပဲတာကိုကြီးလက်ပြည်ကြီးနဲ့ပေါ်လာအဲဒါဆိုရင်တော့ကိုကြီးလက်ပြည်ကြီးနဲ့ဆွေကတော့ဝင်စားလို့မရတော့ဘူးပေါ့နော်ဒီကနေ့ကအကောင်ကရှိနေပြီတက်ကရှိနေပေါ့လားတကယ်တော့အသက်ရှိနေပြီဆိုရင်ဘယ်နောက်ထပ်ဝင်လို့ရတော့မှာလဲပေါ့နော်ဝင်နေဆိုအုပ်တော့တော့မှာလဲနောက်ထပ်ကတော့ဝင်လို့မရတော့ဘူးလို့ဆိုကြဒါလည်းသိကြတာကဲအဲနောက်ကြတဲ့အခါကျတော့နှစ်ကလေးနည်းနည်းကြာလာပြောတာကျလာတော့ရွာနာမှာတခြားရွာကိုတရားတိုက်တယ်အဲ့ဒီကလေးကတားမှုမှာတော့ခါရဲကိုအဲသူကြောက်နေတာပေါ့နော်သူ့တက်ခတ်ထားတယ်ဟိုအဲ့လိုကြည့်ရသူရဲ့အဲ့ဒါလည်းဘယ်လိုဖြစ်တာလဲလို့တောင်းမှကိုလည်းကိုတွေးမဟုတ်တော့ပြောတာကြားနေတာသိရတာပေါ့ဒါသာကျုပ်ကတကယ်ရှင်းပါလေသူ့ဘုရားဆုံးတော်ထွက်တဲ့ချိန်ကသူ့ရဲ့အဖော်ဖြစ်နေလိုက်ပြီးတော့တော်ထွက်ပေးတဲ့သူ့ကူပြတယ်အဲပြောစရာသူကြောက်တဲ့၄နှစ်လောက်ပဲခင်ဗျာရှင်ခင်ဗျာတော့အဲအဲ့လိုဆိုတော့ဒီကူလည်းပဲဘယ်လိုလုပ်ပြီးတော့ဖြစ်နေလဲလို့မသိဖြစ်ပေမဲ့သူကတော့အဲ့လိုပဲခံစားရတာပေါ့နော်ခံစားရတာတည်းမကဘူးအဲသူ့တဲ့ပြုတ်တော့ထွက်တာလည်းပဲသိတယ်မြားရဲ့ရွာဘက်ကတော့ထွက်တယ်ရင်မတော်ရပ်ဖက်ပေါ့မြားရဲ့ရွာဘက်ကတော့ထွက်တဲ့အခါကျတော့အဲ့ဒီတော့တဲ့ရွာသူပါတယ်အဲ့ဒီဦးတယ်လေးပါလာပေါ့တော့သူကအဲ့တော့၃ဝါလောက်၂ဝါလောက်ရအောင်၂ဝါလောက်ရမယ်နဲ့တကယ်ပြတော့သူ့ကိုအဖော်ဖြစ်နဲ့ထွက်ပြရပါတော့အဲနေသားရှိပါပြီသူပါကျုပ်ကိုထားခဲ့ပြီသူပြမယ်ပေါ့အဲ့ဒါလေးသူ့ရဲ့နောက်ဘဝတော့အဲကိုရဲ့တပီးတွေပေါ့တော့သူ့တူမတွေသူတို့ဘာရရနေလို့ဆေးလေးဒီလာဖို့ပါလေလာဖို့ပေါ့ရတယ်ခါလေသူတို့ကြောင့်ကျုပ်တို့ကြောင့်ပေါ့ဗျာဆိုတော့အဲ့လိုတုတ်တယ်သူတို့ကတော့ဖြစ်သူပြီးကြတယ်အဲ့ဒီတော့ရပါအဲ့ဒီကျုပ်ရဲ့အတူတူလိုက်ပြီးတော့တော့ထွက်ပေးတဲ့ဦးစင်ကလေးရဲ့ဦးလေးလှုပ်တဲ့သူကအရင်တော့ထွက်တယ်အဲ့ဒီဦးလေးဟိုသူ့အမဒီဦးစင်ကလေးရဲ့အပေးစတဲ့အဖာပေါ့နော်အဲသွားပြီးလဲတဲ့ခါကျသူ့ပဲကိုရင်လေးဖြစ်နေခေါ်သွားတာခေါ်သွားတဲ့ခါကျဟိုရောက်တဲ့ခါကျတော့အဲသူ့ရဲ့ပေါင်ဖြစ်တဲ့ဦးကသူ့ရဲ့ကပ်ပြရတဲ့ခါကြီးကိုပြောတာပေါ့ဒါကြီးကတော့ခင်ဗျာညီရအဲလိုပြောတာပေါ့နော်ခင်ဗျာညီအဲသူ့လည်းကပ်ပြရဆိုတဲ့ခါကျတော့ယုံတာပေါ့နော်အော်ဟုတ်လားဗျာအဲ့လိုဆိုရင်ဒူးတော့ဖြစ်တယ်တွေ့ပေးချင်တယ်ပေါ့အဲဒူးရဲ့နောက်ဘဝကြီးပေါ့နော်ပြောဖြစ်တယ်တွေ့ပေးချင်တယ်ဆိုတော့အဲတွေ့ပေးချင်လဲပြင့်သွားလေပေါ့ဆိုရပြောအဲ့နဲ့ကိုရဲ့ဒါဒူးရောပြတ်သွားတွေ့အောင်ပေါ့တော်ရရနေပြီးတော့တမိုင်လောက်တော့ဦးဒီမှာသူတို့ရွာနေတော့ကြောက်နေအောင်ပေါ့အဲခေါ်သွားခေါ်သွားရဲ့အဲ့ဒီကရေပါတယ်အဲ့ဒါရဖယ်လို့ပါတော့ဟုတ်တယ်တကယ်ပဲသူကဟုတ်တလားဒါတကယ်ပဲနားရဲ့ဟုတ်တလားဘယ်လိုဆိုနားရဲ့ညီစေသူတန်းနေပြရပါတော့နေသူကပင်နေဆုံးလို့လို့ပါလို့လို့နဲ့သူကနောက်ချန်လိုက်တာဟိုကိုရငိုရှေ့တည့်ပြီးတော့သူသွားသူဝေရလည်းသူရှေ့တည့်နေလို့တော့မှတ်ဘူးတော့သူကရှေ့ကြတယ်လို့ရှေ့တယ်သွားအဲ့ဒီကရရနောက်ကကြတယ်လို့နောက်ကလိုက်ဒီကိုရနောက်ကလိုက်ပေါ့ဒီကိုရကဒီရွာလေးရောက်ခုတာလည်းပေါ့ဟုတ်တော့
အဲ့ဒါရွာထဲရောက်တယ်ကြာရွာထဲရဲ့အိမ်ကြီးကလည်းပဲရှင်းရရွာစိတ်ဟောလမ်းကြီးကလည်းကောက်တိကောက်ပြီပေါ့ဗျာသူတို့ကလည်းရွာလေမှာနေနေတဲ့သူရွာလေကောင်ကိုဒီကိုရသူ့ဘာလို့ရောက်သွားတာလဲကိုကြဖေးကြီးနဲ့တွေ့တဲ့ကကြာမြောက်မျက်နှာရင်ဆိုင်ပြီးတော့ဖက်ပြီးမူကြတာဆိုပဲလဲအဲ့ဒီကိုကြီးကနေပြီးတော့အဲဘာယူမလဲဆိုပြီးတော့ကိုကြီးငုံမေးတာလဲသာတပည့်တော်သားပဲလူချင်းသာပြိမဲ့ပေါ့နော်ကိုရဘာမလို့ချင်ဘူးလို့ပြောတယ်အဲသူပြိမဲ့ဆိုတော့သူကနေပြီးတော့မွေးဦးတလုံးမြုပ်ထားတာကိုတော့ပေါ်ပြီးခဲ့သေးတယ်ဗျာကိုရငါတော့ကွာအဲ့တော့ဒါလည်းသုံးသေးချလို့ပြောကြတယ်နော်ပြေယုံလို့ဘယ်လိုလုပ်မလဲနော်ဗျာပြေယုံလို့ဘယ်လိုလုပ်ယုံနာဘယ်လိုကြောင့်ယုံရတာတို့တကယ်အဖြစ်တည်းကတက်တည်ထူးနေတာဟုတ်ကဲ့နော်ဆင်ပါတက်တည်ထူးနေလို့ဆိုလို့ယုံရတာပေါ့နော်မယုံလို့ဖြစ်ကုန်ဖြစ်ဘူးဆီတော့ဒီဒါဒီဘာလားတိတိပေါ့ကဟုတ်တပည့်တွေကနေကြည့်သွားတိတိပေါ့လာဝင်တာဟုတ်ကဲ့အမွေသွားဝေပြီးရတာဒါလေးလေဒီတိတိကဟုတ်ဘယ်လိုလေးဖြစ်တာကျန်တာတော့မသိဘူးအမွေသွားဝေပြီးရတာဟုတ်ပါပဲတကယ်တော့အမွေပေးဖို့ရကတော့စိတ်လည်းပါလို့ပေးရတာပေါ့နော်တကယ်တိုက်ဆိုရင်ကတော့စိတ်နေရင်ကတော့မပေးကျင်တော့တောင်းလို့လည်းမရဘူးတောင်းမှာတော့တော့ပေးကျင်နေတာဆိုတော့သာသာစီတော့ပေးဖို့ပေးပါတယ်ဆိုတော့လည်းပေးတာဖြစ်မှာရတော့အဲ့လိုဖြစ်တာဗျအဲ့တော့ကျုပ်နဲ့အဲ့လိုပဲတော့ထက်တဲ့အခါကျတော့လည်းသူနောက်ဘဝတော့ကမြင်စေခဲ့တယ်လို့ဆိုတဲ့လူတယောက်ကတော့သူ့ကိုလုတ်ပြန်ပေါ်နေစိတ်ကူးတာကိုကျုပ်တွေ့ရတယ်ဟုတ်ပါအဲ့နောက်ကျတော့တွေ့တဲ့အခါကျတော့သူမလုတ်ကြရင်ရက်တော်လာတယ်မြင်ရတယ်ပေါ့ဗျာသူအကုန်သွားတာပေါ့အဲ့လိုပဲတခါချွေးတွေထွက်ပြီးတော့နေနေပါပဲကြံခဲ့ရတော့တာပေါ့နော်သူတို့ကဆွမ်းဆန်းသွားကြတာပေါ့ဗျာတကယ်ကြတော့လည်းပဲအခုတော့ခံပြင်းထားတာတော့ရှိမှာပေါ့သူ့လက်ကိုဖြတ်ထားတာရှိတော့ဘူးလို့ပြောတာလေအဲ့လိုဆိုတော့ဒါသူပြန်ပြီးတော့လက်စားချေပြန်ပါပေါ့တော့အခုလိုကိုရင်ဖြစ်နေတွေ့လိုက်တော့လည်းပဲချေရက်တော့မချေရက်တော့ဖြစ်ပြီးတော့တခါတဲ့တွေးတွေအားမဖြစ်ဘူးသောတွေးတွေပြန်ကြောက်မှကြံခဲ့တာကျန်လာတော့မရှိတော့အဲ့ဒါကြိုးရလို့မကြောက်ပါဘူးကြောက်ဘူးဆိုတော့ကိုကအခုရမမလုပ်တာရှင်တော့အဲရမမလုပ်တာဆိုတော့သူလည်းမလုပ်ရဘူးလို့ပြောရအောင်ပါနော်ဆိုတော့အဖြစ်တည်းကယုံကြည်စရာကြီးတမားတော့ဟုတ်မယုံလို့ဖြစ်ဖို့ဖြစ်ဘူးလို့ပြောကြတယ်တော့ဟုတ်ဆိုကိုတွေ့တွေ့တာပဲလို့ပဲပြောရမှာပဲဗျာတော့ဒါပေမဲ့မယုံရမှသေချာတာလည်းရှိဟုတ်နော်အဲ့လိုယုံစရာကောင်းတယ်လို့မယုံရမှသေချာတာကသူသေတဲ့ချိန်တော့ဒီပိုက်ထဲမှာကလေးလေးရရှိနေပြီပဲညာတော့ကလေးလေးရှိနေပြီနေမှာတော့ဘယ်လိုလုပ်ပြီးတော့ခုသေတဲ့လူကလာဝင်သားပါတော့ဒါလည်းဘယ်နည်းနဲ့မှမယုံရမယ်ဟာဟုတ်နော်အဲယုံအောင်ပါလဲအတိအကျကြီးဖြစ်နေတာဆိုတော့ဘယ်လိုလုပ်မလဲဒီကူကတော့ဟောဒါစိတ်လိုက်မယ်လို့ဒါပြောရတော့မယ်ကြည့်တော့ရတာပေါ့နော်စိတ်လိုက်ဆိုတာကတော့ပြောမှပြောမှများရဲ့စိတ်လိုက်ရလည်းပဲဖြစ်တာတွေသိကြတာပဲမဟုတ်လားအဲ့လိုသိရသူလည်းအဲ့ဒါသိပြီးတော့ပြောနေတာဘယ်လိုပဲပြောမှာပေါ့နော်သူကလည်းစိတ်လိုက်ရသိတာကိုဘယ်လိုလုပ်သိတယ်လို့ဆိုတော့ဘယ်လိုလုပ်သိမှာနော်အဲ့လိုဖြစ်တော့သူတို့ဖြင်းချင်းတုံးနဲ့အဲ့လိုထုတ်ဖြတ်တဲ့အခါမှာသုံးပြရတာပေါ့နော်သူ့ကိုကျွတ်တော့အလောက်လန်းသပွဲဝိညာဉ်တွေလို့ကျွတ်တော့ငယ်ငယ်တည်းကသိရတယ်လေဒီကသေးကိုမဝင်စားမဲ့လူကအစ်င့်လောက်ရှိနေတယ်ပေါ့တော့အဲအိထောင်းလင်မယားကလည်းပဲကာမဂုဏ်ပြုထားတဲ့အတွက်ဟိုလိပြစ်ပြီပေါ့အမျိုးလေးလာနေပြီပေါ့နော်အဲလာနေပြီဆိုရင်တပတ်အတွင်းလောက်ပေါ့နော်အဲတပတ်အတွင်းလောက်မှာဝေါ်လိုက်ကာမဂုဏ်ပြုထားတယ်တရားလည်းပဲတည်တယ်အဲ့ဒါဆိုရင်တော့အိထောင်းဝင်လိုက်အဲလိုမျိုးလူကျွတ်တို့တော့လမ်းတစ်ခွဲဝင်ကျင်တယ်ပေါ့ဒီကလက်မလုခင်ကွာတွေ့ရရှိတယ်ပေါ့နော်ဒီမှာတကယ်လို့ဘုရားတွေ့ရမရှိဘဲနဲ့တရားအသက်ကခတ်သွားတယ်ဆိုတော့အဲ့ဒါဆိုလို့ရှိရင်သူကဘုရားကိုသွားဝေစားလို့ရဘူးတစ်စီသွားဖြစ်တယ်လို့ပြောတာပေါ့လားအဲ့ဒါမှအကြီးကြီးအဲ့လိုတော့ကြားဘူးလားတစ်စီဖြစ်တာတွေတော့ဆိုတစ်စီလည်းဖြစ်ကြတာဗျာတော့လူတွေတော့အဲ့ဒါဆိုဆရာကြီးတဲ့တကယ်ဥပုသင်ဆိုတဲ့ဆရာကြီးအဲ့အဲ့ဒါမျိုးစီကြီးတယ်လေဆရာကြီးလာလည်းဖိုက်ဝင်တယ်။ဒါလည်းတော့ဝင်တွေ့ရလည်းပဲအဘိဓမ္မာနဲ့ကိုက်ကြည့်နေတာဆိုတဲ့ခါကျတော့အဘိဓမ္မာလည်းကျွတ်တော့ယုံထားတာဆိုတော့ယုံရတာပေါ့နော်။အဲဒါသူ့လိုတာတော့ပြင်အဲ့ဒီစကားအရလည်းပဲ
ဒါမဖြစ်နိုင်ဟောကိုတိတော့တာပေါ့တော့ဟုတ်လို့လို့ဖြစ်တော့သူဘိုက်ထဲမှာကိုနဲ့ရကိုပြည့်လက်ပြည့်ဖြစ်နေပြီးတဲ့အချိန်မှာမဖူးရတည်ရပါဟုတ်လူသေးတဲ့အချိန်မှာသူဝင်လို့မရတော့ဘူးကောတော့အဲကြောင့်အဲ့ဒါမဟုတ်ဘူးအမောဦးပြည့်တယ်ဒါပေမဲ့ဘာလို့ဟိုကနေပြီးတော့ပြောနေတာသူကပြောဟုတ်တော့ကဲဒါလို့ဆိုတော့ဒီနှစ်ခုကတက်တည်အကုန်လုံးကအပြည့်ရှိနေတော့ဆင်ပါဘူးတက်တည်ရှိနေတော့ဘယ်ဟာကိုလက်ခံမလဲကိုရလည်းပြအဲ့ဒါကဘယ်ဟာကိုလက်ခံတော့ဟုတ်တော့ဆင်ပါဗျာအဲတကယ်ကိုသူဝင်ဦးပေါ်ပေးနိုင်တယ်လို့ဒီအင်လမ်းကိုသူ့ဘာသာတူတာလေကြားလို့မပါဘဲနဲ့ရှောက်နိုင်တယ်လို့ဆိုရတယ်။ဘာလို့ရှောက်နိုင်ရလဲ။ဟုတ်နော်။ဟောဒါလည်းပဲတကယ်ကိုတက်တည်ပဲလို့ပြောကြတယ်နော်။အခုနကကိုပြည့်လက်ပြည့်ကြီးနဲ့တည်တယ်ဆိုတာလည်းတက်တည်ပဲ။နှစ်ခုလုံးကတစ်ခုတစ်ခုဆန့်ကျင်နေတာဟုတ်လား။အဲဆန့်ကျင်နေတာတွေ့ပြီဆိုရင်ဘယ်လိုလုပ်ပြီးတော့တောင်းလက်ခံကြမလဲ။အဲကျုပ်ကတော့အဲ့ဒါကိုကိုယ်လည်းပဲငွားရဲဟာဒီနိုင်နိုင်စဉ်းစားတဲ့အလေးအားရှိတာပဲခင်ဗျာဒါဟာတခြားသိပညာတွေလည်းသိထားတာရှိတယ်ဗျာဟုတ်ပါတော့ဘယ်သုံးမှုတဲ့လူတယောက်ကိုသူ့စကားမဟုတ်ဘဲနဲ့သုံးကနေပူပြီးတခြားလားစကားတွေပြောတယ်ဟုတ်တော့ဆင်းမှာတကယ်တော့ तू ကတာမန်ရိုးရိုးလူနာပဲအကြောင်းအရာတွေကိုမသိပါဘူးဟောသူ့ပဇက်ကထွက်လာတဲ့ခါကျသိတဲ့ဟာတွေထွက်လာမှာဟုတ်လားဆင်းမှာဘယ်နှပ်ဘူးတဲ့ဆိုလဲဒီတိုင်းပဲเนาะအဲ့တော့ဒီသုံးပူးတယ်လို့နပ်ပူးတယ်လို့ဒီလူရဲ့ပဂတိဘုံတော့သိခုတ်ဘူးပေါ့အဲ့ဒီခုနဲ့သူတို့လာပူးပြီးတကယ်လားတာပြောသွားတာလို့ပြောတယ်သူတို့အဲ့ဒါလည်းပဲအတန်ရန်ရိပ်မိထားတာရှိတယ်ပေါ့ဒါအဲ့ဒီအဖြေနဲ့ထုတ်လိုက်ရတယ်ကြာတော့အဲ့လိုဆိုကျုပ်လိုလူကြတော့လည်းပဲနည်းနည်းခါရှားရှားဖြစ်တော့တာတော့အဲ့ဒါဆိုသူပဲလူလေးတွေကကြည့်ထားကြပါမို့လားကျမအဖြေတော့ထုတ်ကိုထွားတော့ဘာလို့ဆိုတော့ကိုကဒီဟာအတွက်ကတိတိကျကျတိကျင်လို့လိုက်တာဖြစ်သွားတယ်ခါကြတော့ဟုတ်တော့အဲ့လိုလုံးကြတာဗျာတော့အဲမြောင်မြို့နယ်ထဲကရွာတရွာရဲ့ဘုန်းကြီးเจ้าကိုတော့ကလေးလေးတယောက်ကိုလက်ဆွဲပြီးတော့မိခင်တယောက်သားတယ်ပို့ဘက်ရွာတရွာဟောတော့ဝေးဝေးရွာတရွာဘာလို့ဘုလာတုံးလို့ပေးတယ်ခါကြတော့ဒီเจ้าကသူ့เจ้าဖြစ်တဲ့အတွက်လိုက်ပို့ပါလို့အတင်းပူစားနေလို့ကလေးကိုလိုက်ပို့ပါပါပြာဖုန်ကြီးအဲ့တော့ဖုန်ကြီးကကလေးကိုဆွေးတော့မင်းကဒါဒီကြောင်းမင်းကြောင်းလားဟုတ်တယ်မင်းနာမည်ကမဆိုလဲဆိုသူ့နာမည်ပဲပြောခဲ့တာလားဒီဖုန်ကြီးမင်းနေတဲ့ဖုန်ကြီးရဲ့နာမည်ပဲအဲ့ဒါလို့ဆိုတော့လေမင်းကတော့ဟုတ်တာပဲပေါ့ကဲဒါလို့ဆိုရင်မင်းဘာနဲ့သက်တည်ထူလဲလို့ဆိုကြသူ့ငွေဦးတစ်လုံးမြုပ်ထားခဲ့တာရှိပါတယ်သူပေါ်ရမယ်ပြောတာလေအဲ့ပေါ်ပေးတဲ့အခါကျတော့ဖုန်ကြီးကနေပြီးတော့အင်းငါလည်းမင်းမတည်သေးဘူးရပါတော့နာမတည်သေးဘူးမင်းရငွေကိုပြောပြီလို့ဆိုတဲ့ခါကျတော့ဒီငွေကတော့မင်းတဝက်ပိုင်ပြီငါတဝက်ပိုင်တော့မှာပဲပေါ့အဲ့လိုဆိုတော့တဝက်စီပဲယူကြတော့ဆိုတာဆိုတော့တဝက်ပေးလိုက်ရတယ်ဆိုတော့ပြောတယ်ဗျာတော့ဟုတ်ပါလားအဲ့လိုပေါ့တခြားနေရာလည်းပဲတန်တရားတွေဖြစ်ကြရင်ပေါ့လားအဲ့တော့လည်းပဲဆိုလိုတာတော့နောက်ဘဝတွေကိုတားပြောကြတာဗျာနော်အဲ့နောက်ဘဝလက်ခံခဲ့တဲ့သမိုင်းဟာသိရှည်တဲ့ခါကျတော့တကယ်ကိုကိုတာလူတွေရဲ့အုံတော့ထဲမှာရောက်နေတာလို့သူပြောအောင်ပါပဲကနော်အဲအဲ့လိုဆိုတော့အဲ့ဒီနောက်ဘဝကိုသူကမငင်းဆန်တော့ဘူးပေါ့တော့ငင်းဆန်ဖို့ရံအတွက်လည်းပဲတက်စီကလည်းမရှိဘူးဟုတ်လားဒါကြောင့်မလို့တို့တို့လုံးသမျှတွေရဲ့ကောင်းကျိုးပဲဖြစ်ဖြစ်တို့တို့လုံးသမျှတွေရဲ့ဆိုးပြစ်ပဲဖြစ်ဖြစ်အဲဘာဖြစ်မှလဲလို့ဆိုရင်နောက်ဘဝဖြစ်မှာဟောဒီလိုမျိုးလို့လာတော့တာဆိုတော့ဒါမယုံတော့ဖြစ်ကုန်ဖြစ်လို့ဘယ်လိုပြောကြလဲပေါ့နော်အဲ့လိုဆိုတဲ့အခါကျတော့အေးအေးရရရလွယ်လွယ်ချော်ချော်လေးတော့ဖြစ်ကြတော့တာပေါ့ဗျာတော့အဲ့တော့အဲ့လိုအေးအေးရရလွယ်လွယ်ချော်ချော်လေးဖြစ်တာကိုရောကျွတ်သွားနေပြီတော့ဘယ်လိုလုပ်ခဲမလဲပေါ့နော်ဟုတ်နော်ဘယ်လိုလုပ်ခဲမလဲလို့ဆိုတဲ့အခါကျတော့ကံမသိသေးချာပြရမယ်ကံမသိရင်မဖယ်နိုင်ဘူးညာတော့ဒါကြောင့်လို့ကြိုလဲမနေ့တော့ပရိသတ်ဘောဘကလေးကိုနည်းနည်းပြတ်ပြီးပြောလိုက်တာနော်ဆင်ပါဗျာဘာလို့ဆိုတော့ပရိသတ်ဘောကကံလေပတ်မှုရဲ့အကွဲမဲ့မဟုတ်လားဆင်ပါဗျာကံဟာဘယ်လိုလေပတ်တယ်လဲဆိုတော့အဝိဇ္ဇာဖြစ်တယ်အမှန်ကိုမသိဘူးပေါ့နော်ဟောတင်ခါရလုတ်တယ်ဝိညာဉ်တရားသလားရဲ့နဖတ်တာဝိနာရီဖြစ်တယ်ဟုတ်တယ်လားနော်အဲ့ဒီကနေပြီးတော့ဓာတိသရမရဏဖြစ်တယ်အဲ့မှာဇာမရဏတွေဖြစ်လိုက်တာနဲ့ပဲတခါအဝိဓာလည်းပြန်ဖြစ်တယ်
အဝိဇ္ဇာဖြစ်တဲ့အခါကျအဲ့ဒီအဝိဇ္ဇာတခါကျနေကိုပြန်လှုပ်တယ်ဘယ်လိုမဟုတ်လဲကတော့တဏီကတဏီကိုပဲပြန်ပြီးတော့ခြေသူပြူတာဆိုတော့ကာမဲလဲနေတာဆိုတော့သံတရားလဲတယ်လို့ပြောတာပေါ့လားဒါသာကျုတို့ရဲ့ဆရာကျုပ်ဖြစ်တဲ့ရသော်ဘုရားအစဆုံးတရားသိတာရဲ့လက်ငင်းအနေသာတာပဲဗျာတော့ပရိသတ်တို့ဘာသိတာလဲဗျာတော့ကျုတို့ဘုရားဟာသူဘုရားဖြူဖို့ရန်တောထွက်တယ်ဘုရားကျင့်တယ်ပေါ့နော်သူ့ရဲ့ထိနှံစည်းစိမ်ကိုတောင်းမှလည်းပဲသူ့အနေနဲ့မမက်မောတော့ပဲနဲ့ပြစ်ထားခဲ့ပြီတော့ဟုတ်တော့သူ့ရဲ့မွေးဖွားပြီးကသာသားလေးနဲ့အဲသူ့ဇနီးကိုလည်းပြစ်ထားခဲ့ပြီတော့သူတောထွက်တာတော့ဘာဖြစ်လို့ပြစ်ထားတိုင်းတာတော့လို့ပဲအာတကယ်လူတွေရဲ့ဒီဘယုဒ္ဓခဖြစ်နေတဲ့အဖြစ်ကြီးဟာပါရှာဖို့တူတယ်ဒီပြုဒုက္ခအဖြစ်ကနေပြီးတော့လွတ်မြောက်တဲ့ဒီလောက်ကရှာဖို့လိုတယ်လို့ဆိုတဲ့စိတ်ဓာတ်ကတားပြစ်ထားတာမဟုတ်လားတားပြစ်တာလို့သာဒီထိနှံကိုတော့နိုင်တာတော့လူတယောက်ကဘယ်ရင်ဖြစ်ဖို့ထိနှံရဖို့တည်းဆိုတော့တွေ့တာမဟုတ်ဘူးတော့သွေးတွေနဲ့ကိုယင်းဒီယင်းဒီပြီးတော့တိုက်ခိုက်ပြီးတော့ကိုယူကြရတာမဟုတ်လားဟုတ်ဒီထိနှံလည်းသူတော့တယ်ဒီသားမရလည်းသူတော့တယ်ဘာလို့တော့တာအာလူလောကကြီးရဲ့ဒုနဲ့လူဟာမတည့်မမြတ်နဲ့သိချောင်းသိနေကြတဲ့ဖြစ်ရမျိုးသာအဓိကတော့လူတွေဘေးဒုက္ခတွေဖြစ်နေလို့ပဲပေါ့ဖောက်ပြန်ကြလို့ပေါ့ဗျာနော်အပြောတွေလည်းဖောက်ပြန်ကြလို့အမှုတွေလည်းဖောက်ပြန်ကြလို့အနေတွေလည်းဖောက်ပြန်ကြလို့ရောက်တဲ့တယောက်ဟာမိဘနဲ့သားသမီးလည်းဖြစ်လို့ဖြစ်ရင်းနဲ့မယားလည်းဖြစ်လို့ဖြစ်ဟုတ်တယ်ဗျာတော့အဲမွေးချင်းချင်းချင်းလည်းဖြစ်လို့ဖြစ်ဒီဘက်ကလည်းဖြစ်ချင်းဖြစ်လို့ဖြစ်ဟုတ်တော့အကုန်လုံးတခါတည်းကိုယ်နိုင်ငံသားနဲ့ဒီနိုင်ငံသားဆိုတာတော့မပြောနဲ့တော့ဖြစ်ကြတော့တာပေါ့နော်အာဒေဝဒဟနဲ့ကပိလလူတွေဒါလည်းဒါရဖြစ်ကြတာအကြောင်းနေလို့ပါလေလို့ကြောက်အောင်ပေါ့နော်အဲ့တော့သူဒီရဖြစ်တာတကယ်တော့အဲ့ဒီရမဖြစ်အောင်ဆိုဘယ်ရည်တပြီးတော့ဖြေထုတ်ပါတော့ပေါ့သူအဲ့ဒီအဖြေကိုစိတ်ကိုထွက်ချင်တယ်လူလောကရေးချမ်းပြည့်ချင်တာဟုတ်ရနော်မှန်ပါခင်အဲ့တော့သူ့ရဲ့မဘောစရာကောင်းတဲ့ဌိနသူ့ရဲ့မဘောစရာကောင်းတဲ့မယားသူ့ရဲ့မနေ့ကမှမွေးတဲ့သားဒါတွေကတကယ်ကိုကိုသူမဘောရမှာနော်တူပါဗျာကိုသားလေးကိုတခါတည်းကြည်လဲကြည်ရင်ပါဟုတ်တော့တကယ်ကိုထီလဲထီရင်မှာနော်တူပါဗျာအဲဖက်ရမ်းပြီးတခါလာနားရှုပ်ပြီးတော့လဲနေလိုက်ရှင်ပါနော်တကယ်သူတော့ထတ်တော့မဲဆိုတော့ထတ်ကိုထတ်တော့မှာဖြစ်ပါအာဒါမှမယုံလို့ရှိရင်နောက်တယောက်ဆိုဘိုးမယုံနိုင်အတိတဲ့နောက်တယောက်ဆိုဘိုးမယုံနိုင်ဆိုတော့ဘယ်နည်းနဲ့မှပေါက်ပြောက်အောင်မျိုးမဟုတ်တော့ဘူးလို့သူထင်တာမဟုတ်လားဗျာတော့အဲ့လိုဆိုတဲ့အခါကျတော့ထွက်တော့မယ်လို့ဆိုတဲ့အခါကျတော့သားလေးကိုတွားကြည့်လိုက်ပေးတာလေဗျာတော့တကယ်တမ်းဆိုရင်တော့မကြည့်ပဲထွက်တော့ပေါ့တော့ကိုယ့်ရဲ့သားလေးဆိုတဲ့အခါကျကိုကနေဖြစ်ပွားတဲ့ကလေးလေးဆိုတဲ့အခါကျတော့ဗာကြည့်နေတာဟောတော့သိလိုက်ပြန်ကြည့်ကြုံလားအာကြည့်ရပါတော့နော်ကြည့်ရုံနဲ့မကပဲမရရအောင်တရားဆွဲပြီးတော့တောင်းယူထားသေးတာပဲဟုတ်လားတင်ပါဗျာဟုတ်တယ်နော်ကိုကလေးကိုဗျာနော်အဲအဲ့လိုမျိုးလို့မဲ့ဘောတာဗျာလူကလေနော်ကိုကဖြစ်တဲ့ပစ္စည်းဆိုတဲ့အခါကျကိုပစ္စည်းကိုပတ်တာမဟုတ်လားအဲ့လိုဆိုတဲ့အခါကျဟိုးကြောင့်နော်မှန်ပါအဲတော်တိကျော်တော်တိကျေအဲ့လိုရတော့ဒါကိုကဖြစ်ထားတဲ့ပစ္စည်းဆိုတာကိုလို့ပဲပတ်တာမဟုတ်လားဗျာနော်အဲ့လိုဆိုတဲ့အခါကျတော့အဲတို့ရဲ့ဒီသိဒ္ဓထဆိုလဲအဲသူကလေးလေးကိုကောက်ပွေပြီးတကလားဖက်ရပြီးတော့နှမ်းရှုပ်လိုက်ချင်ပါတော့ဒါပေမဲ့သူ့မေယာဖက်ပြီးတော့တခါလဲအိတ်နေတာဆိုတော့အဲသွားလှုပ်လို့မဖြစ်ဘူးလေသူ့မေယာကနိုးလာပြီးတော့ကြာကြာကိုယ့်ရဲ့တော့ထက်တဲ့လူကမဟုတ်အချက်လုံကလှုပ်လိုက်တော့မှာပေါ့လားအဲ့တော့သူကနေပြီးတော့ခြေတော်လေးလှပ်ပြီးတော့ကြည့်ပြီးတော့ပဲအသားလေးတခါနောက်ထုတ်ပြသွားပြီးတော့ထွက်တော့တယ်ရေးပြတော့သူတို့ကတော့သူတို့ဘုရားရဲ့ဒေါထွက်တဲ့စိတ်တာဘလို့ပြေးထိုင်တယ်လို့ဆိုတဲ့အကြောင်းကိုပိတာအောင်ဒီစကားလေးလည်းပဲအကြောင်းတင်လို့ပြောတာပါဗျာတော့ဟုတ်ပါဗျာကဲအဲ့ဒီလိုမျိုးလို့ဒေါထွက်တော့တော့မှရှာတယ်ဒါကတော့သူရဲ့ဆရာကြီးဖြစ်တဲ့ဒေဝီလဟုတ်လားဟုတ်ပါအဲဒေဝီလရဲ့ဆရာကြီးဖြစ်တဲ့ကပိလတော့ဟုတ်ပါအဲ့ဒီဆရာကြီးတို့တီထွင်ထားခဲ့တဲ့ဒီပြည့်စုံနေပေါ့ဗျာတော့ဒီယုံနာပြည့်စုံအားကြီးဒီကနေ့ထိကျက်ဘလို့မဖြစ်ဘူးတော့ဘလို့မဖြစ်တဲ့ခါကျဟာဒါတော့လမ်းကုန်တာဖြစ်ကုန်မဖြစ်တဲ့လမ်းပဲဆိုပြောတာအဲ့ဒီလမ်းကြီးကို
ကြောက်ခိုက်ပြီးခဲ့ပြန်တာဗျနော်ကာဘာကိုကြောက်ခိုက်ခဲ့သလိုခုနကတော့လေအကာမဲဆိုဖြစ်တယ်အတ္တကိလမထကိုလည်းပဲကြောက်ခိုက်တော့တာဗျနော်ကြောက်ခိုက်ပြီးတော့အကောသာကိုသွန်လေးခံပြီးတော့ပြပြောက်ပါနေစားစားတော့နေထိုင်ပြီးတော့ဒီတရားကျင့်တော့လာကြတော့တရားကျင့်တဲ့အချိန်မှာစိတ်ကလည်းပြက်တာပေါ့ဗျာကိုယ်မှာဘာမှမရတာဘာမှမရှိတာဆိုတဲ့အခါကျတော့အဲလိုစိတ်ကပြက်ပြားတဲ့အခါကျတော့စိတ်ကပြက်ပြားလာရင်လူစားတော့ရုပ်နဲ့နာနဲ့ပဲရှိတာဆိုတော့နန်းစရာစိတ်ကတွေပဲပေါ့ကတော့အဲစိတ်ကမြင်ကျသွားပြီလို့ဆိုရင်တော့ဘာဖြစ်ပါလဲစိတ်ချောက်ချသွားမှာတော့စိတ်ကကြသွားရင်ရှိတာတွေကိုရှိတာတွေအတိုင်းမမြင်ဘူးဗျာဟုတ်တော့အဲစိတ်ကကြွပြီးလာပြန်ရင်လည်းပဲရှိတာတွေကိုရှိတာတွေအတိုင်းမမြင်ဘူးဗျာရှိတာတွေကိုရှိတာတွေအတိုင်းမြင်တယ်ဆိုတာစိတ်ကမကြပါလည်းမြင်ပဲစိတ်ကမကြွမှလည်းမြင်ပဲစိတ်ကကြွရင်တော့လည်းပဲပူပြီးတော့မမောစရာတွေဖြစ်နေပြန်ပါတော့စိတ်ကကြရင်တော့လည်းပူပြီးတော့ခြောက်ခြားစရာတွေဖြစ်ပြန်ပါတော့အဲ့ဒါခင်ဗျားတို့လည်းမကြမ်းမမတခုဖြစ်ရဲ့အဲ့ဒါကိုသိတာပဲလို့ဒီလိုပြောရမှာပေါ့နော်တကယ်တော့မကြမ်းမမဖြစ်ရင်စိတ်ကလည်းကြာထက်ကြာတယ်ကနော်အစိတ်ကကြာလို့ရှိရဲ့အဲ့လိုပဲဒါကလည်းချောက်ချားပြန်ပြီးတွေ့ရတာတည်းပဲတော့ကြာလို့ချောက်ချားဘူးရဲ့လားချောက်ချားဘူးစိတ်ကမကြာဘူးလို့ပေါ့နော်အဲစိတ်ကမကြာဘူးရဲ့မချောက်ချားတာတော့ဟုတ်ပြီစိတ်ကကြွရင်တော့လည်းပဲဒါမြောက်ပွားမယ်လို့ဒီလိုပြောရမှာပေါ့နော်အစိတ်ကကြွလို့ခါရဲဖြစ်တာတွေကတော့ပုံမှန်အတိုင်းမမြင်ဘဲနဲ့ကိုယ့်အထင်နဲ့မြင်သွားတဲ့ဟာတွေကတော့များပါတယ်လို့ပြောပါမှာပေါ့နော်။မှန်ပါဗျာ။ဘယ်လိုစိတ်တက်ကကြာကြာမကြာလို့ဖြစ်ကြွပေါ့နော်။မှန်ပါဗျာ။အဲကျုပ်တို့သိတတ်တာကစိတ်ကကြာသွားတာဗျာနော်။မှန်ပါဗျာ။သူ့မှာဘာမှမရှိဘူးလေ။ကြီးဝါလည်းမရှိဘူး၊ကြီးဝါလည်းမရှိဘူး၊ဟောစာနာလည်းမရှိဘူးဟုတ်တော့။အဲသစ်ပင်အောင်ပါပဲ။အမျက်ကလေးကျင်းထိုင်နေရတဲ့အဖြစ်တော့တယ်။ရှာတာတော့တကယ်အမြင့်ဆုံးလူလောကရဲ့အပန်တရားကိုသူရှာတာမဟုတ်လားရှာပြီးမဲ့သူအဲ့ဒါလည်းပဲတွေ့တာမှမဟုတ်တာဆိုတဲ့ခါကြတော့အဲတွေ့တာမဟုတ်တော့ဒါပြည့်အမြတ်ရှာရင်းနဲ့အရှုံးနဲ့ရင်ဆိုင်နေရတယ်ဟုတ်လားရင်ဆိုင်နေရတဲ့ဒီအရှုံးကိုမြင်လိုက်တဲ့ခါကျစိတ်ကကျသွားစိတ်ကကျသွားတဲ့ခါကျမလေးသူ့ပလင်ကိုတဲ့မျက်ခင်းထားတဲ့ပလင်ကိုအကြီးကနေပြီးတော့လာလူတာပါလူတာမှာတာမန်လူတယောက်ကနေလူတယောက်ပြီးစီလာလူတာမျိုးမဟုတ်ပဲစစ်လာတိုက်တာပဲဗျမန္တကတည်းကတော့ဟုတ်တော့လားနော်အမှန်ပါဗျအဲမန္တကနေပြီးတော့စစ်လာတိုက်တဲ့အခါမှာတခါလဲဒါကြားရည်နဲ့ဖြင်းနေတယ်ပေါ့နော်ပြင်းနေတယ်မျိုးစုံပေါ့နော်တခါလဲလှန်နေတဲ့ဓာရည်နဲ့အဲ့ဒါကိုတကယ်တော့သူစိတ်တက်ကတော့ခြောက်ချားပါပေါ့နော်သူအဲ့ဒီခြောက်ချားတာကိုလည်းပဲပထမတော့ခြောက်ချားပဲလို့လည်းပဲသူအဲ့ဒီဟာကိုပြန်ပြီးတော့ဖြည့်တယ်။ပြန်ဖြည့်တယ်ဆိုတာတကယ်တမ်းဆိုတော့ငါ့မှာဘာမှမရှိတာမဟုတ်ပါဘူး။ငါယုံကြည်ချက်ရှိတာပဲပေါ့နော်။ငါယုံကြည်ချက်လဲလို့ပြောတဲ့ခါကျတော့ငါလူလောကအတွက်အကောင်းဆုံးအမှန်တရားကိုရှာပေးဖို့ရန်ယုံကြည်နေတယ်။ရှာပေးနိုင်လိမ့်မယ်လို့ပေါ့နော်။အဲ့လိုယုံကြည်နေတယ်ဆိုပြီးတော့လုပ်လိုက်ရတယ်မှာသူ့ရဲ့ယုံကြည်ချက်ကိုပြန်မြင်တော့သူ့ယုံကြည်ချက်မျိုးဘူးစီမာမမရှိဘူးပေါ့။အော် तू ကပို့ပြီးတော့ဒါတတိတဝိတ္တပုရိသတသစ္စာပုရိသတယောက်ျားရဲ့သစ္စာအမျက်ဆုံးဖြစ်တဲ့ဥစ္စာကဘာလဲလို့ဆိုတော့ဝိတ္တဥစ္စာကဒါဘယ်ဟာလဲလို့ပြောတဲ့ခါတော့ဟုတ်လား။တတ္တာဒါယုံကြည်ချက်ပဲ။ဟုတ်တော့သူ့ယုံကြည်ချက်ကဒါအမျက်ဆုံးဥစ္စာပဲလို့ဆိုတော့သူတကယ်သိတဲ့အခါကျတော့ဩဒါဆိုရင်တော့ငါမှဘာမှမရှိတာပေါ့ကွာယုံကြည်ချက်ကအပြည့်ရှိတာလို့သူသိတာပေါ့နော်မှန်ပါဗျာအဲအပြည့်ရှိတာလို့သိတဲ့အခါကျတော့ဒါဆိုရင်တော့လည်းပဲပို့ဘလောက်လောကဓာတ်နဲ့ကျုံနေနေခံနေတာပေါ့နော်ကုကစ်ကလေးလေးတွေ BDS ဆိုပြီးတော့နော်မှန်ပါဗျာအဲသွားပြီးတော့လုံနေကြတယ်သူတကယ်သူတို့လောရတာကဖြစ်ဘာဟိုဖြစ်ကဖြစ်ကတာဆံကလေးစားလို့ဖြစ်ကတာဆံလေးအိပ်ယူရပါတော့မှန်ပါဗျာအဲသူတို့အိမ်မှာစားရတာမျိုးအိပ်ရတာမျိုးနဲ့တော့ရှင်လို့တော့ရမှာမဟုတ်ဘူးတော့မှန်ပါဗျာကဲတာတာလားလို့ပြီးတော့ခါကြတော့လည်းပဲကျန်သူတွေနဲ့ပဲရင်ဆိုင်နေရမှာတော့မှန်ပါကိုယ်ကိုရပါနေနေဘာရသူမှမရှိဘူးဟုတ်လားမှန်ပါဗျာကိုမေတို့ကိုဖေတို့ကစောက်ရှောက်ထားလို့မဟုတ်လို့တော့မှန်ပါအကုန်လုံးလုံခြုံနေတာပုံမှန်ဆိုရင်တော့စောက်ရှောက်ဖို့ကလည်းမရှိဘူးတကယ်ဆိုတော့
နလောကရာကတော့အကြီးကျယ်ခံစားနေရခံနေတာပဲတို့ဘောလို့ခံနေတာတော့ဖြစ်တော့အေးတို့ခါတဲ့အဲကျုံလုံးမဲ့ဟောဒီဖြစ်တော့โอเคတို့မတိုက်ရင်တို့ကတော့ကျုံပဲဖြစ်တော့ပါတနိုင်ဘူးကွာတို့ကတော့တိုက်ကိုတိုက်ပါပဲဆိုတော့မတိုက်နိုင်တိုက်ဖို့ရပြဲတို့လုံးမနိုင်ကြတာဗျာတော့မှန်ပါဗျာအဲ့လိုပဲပေါ့ကျုပ်တို့ဒိတ်တာထားလည်းပဲတော့မှန်တကယ်ကိုပဲတို့ကလည်းပဲအာသူ့မှာယုံကြည်ချက်ကအပြည့်ရှိပါတယ်အဲ့မှာပါလူစိတ်ဓာတ်ကလန်းဆန်းသွားတဲ့အခါခုနစိတ်ကြတာတွေပျောက်သွားတာဟုတ်စိတ်ကြတာတွေပျောက်သွားတဲ့အခါမှာမှသူ့အတွေးကောင်းလေးတစ်ခုရလာတယ်အဲ့ဒီအတွေးကောင်းလေးကပါလဲဆိုသူ့ငယ်ငယ်တော့သူကနေจิตတိုက်ပြီးတော့ကြည်ကံလို့ရှိရဲ့ချော့ကြတဲ့အထင်းတွေရရနေပြီးတော့သူ့ငယ်ငယ်ကောင်းခြင်းလေးပေါ့ဒါမင်းကိုပဲလက်ပဲဒါတည်းရဲ့ရေတော့မဖခင်ရနေပြီးတော့အခါလေးရှိခိုးဦးတည်းတော်ပဲတော့တုတ်တယ်ပေါ့ဒါစိမ့်တော့သူကဝမ်းသာသွားပြီဆိုတော့မူဒီပါလေးလည်းတိတ်သွားမှာလားခြေကနာကြွားရယ်လိုင်းလွဲသွားမှာပေါ့ဗျာတော့အခုကြတော့အဲ့လိုင်းလွဲတာတော့ဘိုင်းကလည်းပဲခြေကနာလည်းမရှိပါဘူးအဲ့လိုင်းလွဲတာတော့ဒါပြုတ်မဖြစ်ဘူးမဖြစ်ပဲနဲ့အင်းဘာဖြစ်လို့များငါ့ကိုငါ့ဖေကခြေခိုးဦးတင်လောက်တာပါလေตัวคุณละอัตตะก็ជីนี่ 35 นี่ชื่อโกเปียเนาะครับครับพี่โลเปียหน้าโหเค้าชิโก้เนี่ยหลุดตาบาเล่นโหชิโก้เนี่ยหลุดอ่ะจีนเนี่ยไม่ติณีได้ตันเตยอ่ะโหตัวอภิเฐ่าน่ะโห35นี่ชื่อนี่บีဖြစ်တယ်ดูอ่ะนี่တော့อภิเฐ่าได้คําတော့ตูก็เลยไม่ซ้อนไม่ซ้อนอ่ะเลยไม่กัดတော့อูเลยกามาซ้อนเลยไม่กัดတော့อูอัตตะกิเลสปทาซ้อนอ่ะไม่กัดတော့อูโหลแต่ก็จ้ะတော့เมซิมาซอเมซิมาแหล่เนี่ยบ่ล่ะตั้วผีรอโอ้ดาเซนเนาะดาပြောบ่เซนเนาะงูอยู่ပြီးတော့เอจิตไตနေတာဟိုမလုံးလို့ငါ့ဟိုခီးမထောပနာလောက်တာပေါ့လို့သူတွေ့လာတာပေါ့ဗျာခုလောလူဟာလူလိုအเจ้าမှန်ရှာလိုက်တာတမန်ပြလူလိုအเจ้าမှန်ရှာလိုက်တယ်ဆိုတာအထူးရှာတာမဟုတ်ဘူးအတုံးမကရင်လူလိုအเจ้าမှန်ပဲပေါ့เนาะတမန်တကယ်လို့ပါကာမဇောကတ်နေမယ်ဆိုရင်ဖြစ်ဖြစ်သို့မဟုတ်ဘဲဆိုဆိုကတ်နေမယ်ဆိုရင်ဖြစ်ဖြစ်သူ့ပဲတလို့ဖြစ်မယ်တော့နောက်တော့ဘဝတော့ကောင်းမှုတွေကြောင့်မလို့ငါ့ကိုငါ့ပြချစ်ဖို့တာတော့ဟုတ်တော့အဲသို့မဟုတ်ငါဒါလည်းအကျင့်ကျင့်နေလို့မလို့ငါ့ပြနေချစ်ဖို့တာနဲ့သူ့ကိုယ်သူတလွဲထင်မှာမဟုတ်လားအဲ့ဒီဟာလေး तू မရှိတော့ဘူးအဲ့ဒါတွေကို तू စော့ပြီးသွားပြီဆိုတဲ့အခါကျတော့ခုရိုးရိုးပဲလူသိတဲ့ပဲ तू ကဖြေလိုက်တဲ့အခါဟောသာတော့အားနေပြီးတော့ဘုံဘုံမယူပဲနဲ့နေနေလို့မလို့ဒီခုလားဟိုဆိုင်ဘုံဘုံမယူတာပါလေဒါကထပ်ပြီးတော့သူကနေပြီးတော့ဒီကိုထုတ်ပြန်တာပေါ့ဗျာတော့အဲ့လိုပဲမိဘကလည်းပဲစဉ်ဆက်မပြတ်ထုတ်အောင်ပါတော့တမန်ပါဗျာအဲဆရာလေးတို့အဲ့ဒါကိုလည်းပဲအလွန်ကြီးအတူယူတာမှာလို့ဒီလိုပြောရမှာပေါ့တော့တမန်တို့တို့တွေအဲ့လိုမျိုးလို့အတန်ရန်လုတ်ခဲ့တယ်ဗျာတော့အဲ့လိုလုတ်တဲ့အတွက်လည်းပဲအတန်ရန်လေးကျွတ်တို့လည်းဒီဖိဖက်စီရောက်သွားရလားလို့သူပြောရပါဗျာတော့အဲ့လိုဆိုတဲ့အခါကျတော့ဟောသူမငုံမယူတာတော့သူဒေါသမဖြစ်လို့ပေါ့ဟောပေါ့ဟုတ်တော့ဟုတ်ပါဘူးအဖြေထွက်တာရောအဖြေထွက်တော့ဒီအဖြေကိုတခါထပ်မယ်ဘာဖြစ်လို့သူကဒေါသမဖြစ်တခါထပ်ပြီးမေးဖို့ထုတ်ပြာမေးဖို့ထုတ်တဲ့အခါကျတော့ဟောသူအနေနဲ့ခံစားချက်မဆိုးလို့ဒေါသမထွက်တာတော့ဟောသာလူလူလို့ဖြစ်ရလေခန္ဓာရဲ့ဆိုလူဆိုဒေါသတော့ဖြစ်မှာပေါ့လားဖြစ်ပါဗျာခန္ဓာရဲ့မဆိုးလို့ဒေါသမဖြစ်တာပေါ့အဲအဲ့ဒါအဲ့လိုအဖြေထုတ်ပြရတာကြာသတိအဖြေကိုတခါထားပြီးမေးဖို့ထုတ်ပြရဗျာဘာဖြစ်လို့သူကခန္ဓာရဲ့ကမဆိုးတာတော့ဟုတ်တော့အဲ့တော့အဖြေဟာပြန်ပြန်ပြီးကြလားအမေရဲ့ဒါအတ္တကဖြစ်ဖြစ်သွားတာပေါ့တော့ဒါတွေကပြောလို့ဆိုတော့သင်ဆက်မပြတ်နေပဲပေါ့ကအဲ့ဒါကြီးကိုသူအလုံးတိလိုက်ပြီးသွားတဲ့အခါကျတော့ဩဒီလူတွေလူတွေမှာအဲတယောက်ကိုတယောက်ဆဲကြတယ်အဲဆိုကြတယ်ရိုက်ကြတယ်ပုတ်ကြတယ်တတ်ကြတယ်ဖြတ်ကြတယ်ခိုးကြတယ်ဆိုကြတယ်ဆိုတာဟာဟုတ်တော့သူ့ရဲ့ဒီအကြောင်းလေးတွေကိုအတိုင်းကြည့်လိုက်တဲ့အခါကျတော့သူ့အကြောင်းတွေကိုမြင်လာပေါ့ဗျာအဲ့ဒီအကြောင်းတွေကိုရေကိုရချပြီးကြည့်လိုက်တဲ့အခါကျအဝိဇ္ဇာတို့သင်္ခါရတို့ဟောဖြစ်ပေါ့တော့မှန်ပါဗျာတကယ်တော့ဘုရားသူတရားသိတာဘာသိတာတော့မွေးဘုရားဆုံးဘာသိတာ
နာရောက်အကျုပ်ကတော့ပြောတာပါเนาะဆင်မအဲ့တော့ပဋိသတ်သောဘတ်ကိုသိတာဒီပဲလေဒီလောကကိုခွဲခြားဝေဖန်တတ်ပါတယ်ဟုတ်เนาะအဲအဲ့လိုမျိုးလို့ဖြစ်တဲ့ပြီးလောကရဲ့အနေအထိပဲကိုဟောဒီစီးလေးဟောဒီစနစ်လေးနဲ့ပဲသူဖြတ်တတ်ပါတယ်အဲ့လိုမျိုးလို့အတိတရားရတဲ့ခါကျတော့သူတကယ်သူ့ရဲ့ဥဒံစကားတွေပါတယ်ဒါတွေကိုတွေ့ရတယ်ဗျာเนาะသူရဲ့ဘုရားဥဒံပေါ့ဗျာဘုရားဖြစ်တဲ့ဝါတာစကားပြောတာကိုဥဒံလို့ခေါ်တာပါဗျာเนาะအဲအဲ့ဒီဥဒံလေးသူ့ကြီးလို့ဆိုရင်အဲ့ဒီဥဒံကသူ့ရဲ့အတိအမြင်ရဲ့ဝါတာစရာကောင်းတဲ့ဖြစ်ရကိုပဲပြီးတော့ပြောတာပဲပေါ့เนาะဥပမာအဲကျုပ်တို့လူလေးတွေမှာတစ်ခါတစ်ခါစိတ်ကအဲချက်ခနဲဆိုစိတ်ကတက်ကြွသွားတတ်တယ်ဗျာเนาะဥပမာလို့မယ်မမြော်လင့်တဲ့တော်ထဲမှာအဲယောက်ျားလေးတယောက်ကမိန်းမလေးတယောက်တွေ့တယ်ဆိုရင်စိတ်ထဲကဖြတ်ဆိုပြီးတော့တက်ကြွသွားမှာပါ။အဲမိန်းမလေးတယောက်ကလည်းပဲယောက်ျားလေးတယောက်ကိုတွေ့တယ်ဆိုရင်ပကတိအနေအားမျိုးမဟုတ်တော့ဘူးเนาะ။ဟိုကထင်းကုတ်နေရင်ကနေဖြစ်ဖြစ်မျက်ရိပ်နေရင်ကနေဖြစ်ဖြစ်အစ်မတားဆင်းရဲတဲ့နေဘူးတဲ့မှာဆင်းရဲကလေးဖြစ်နေတယ်ဆရာ။မလေးဆရာဖျားပါတရှင်းလေးတကုတ်တက်လာတာကြတော့ဒီဒီဘေးကလေးရပေါ့ဗျာတော့အဲကျုပ်တို့ကလည်းတော်ရဲနေတာဆိုတဲ့အနေပြားတာဆိုတဲ့ကြာတော်တော့မှအဲ့လိုမျိုးလေးတွေတွေ့ရတယ်ပေါ့ဗျာတော့တကယ်ဆိုတော့ကျုပ်တို့ကဖုန်းကြီးပဲတော့ဖုန်းကြီးပဲလို့လေယောက်ျားလေးမဟုတ်လားယောက်ျားလေးဆိုတဲ့ခါကျတော့ရစ်ပြစ်တာပေါ့တော့အဲကျုပ်တကယ်ချင်းတယောက်ပြောတယ်သူကလည်းသဘေးကလေးလွယ်လို့အွယ်လေးလည်းငယ်ငယ်လေးရှိသေးတာပေါ့ဗျာအရက်တောင်လေးနဲ့သွားတယ်သွားတဲ့ခါကျသေးလေးကတခွန်းရှိရတယ်ဆက်သွားတယ်ခါကျတော့ဘယ်ကလေးတယောက်ကဒီရှင်းဆုံးလိုက်တာအကြမလားအေးသူဟုတ်တော့တကယ်ချင်းကောင်းရောင်းပါလို့ရေးတယ်သူတော့ဗျာနော်တကယ်ဆိုတော့ဒါပါလဲလို့ဆိုလို့ရှိရင်ဥဒန်းလေးပဲမဟုတ်လားမှန်ပါဗျာဒါဒီဥဒန်းလေးတော့ဒါလိုက်သွားခြင်းတော့ဒါပဲလို့ဆိုရယ်စိတ်ပေါ်တာပေါ့နော်မှန်ပါဟောဆိုဒီဥဒန်းလေးကလည်းချစ်ရကလေးဖြစ်နေတာပေါ့လားအဲ့လိုပေါ့ဗျာနော်ဒါမျိုးတွေကတော့လူဟာဖြတ်ခနဲစိတ်တက်ကြွတာလေဖြတ်ခနဲစိတ်တက်ကြတာလည်းရှိတယ်နော်မှန်ပါကြကနေစိတ်သက်ကြတယ်ဖယ်မစိတ်သက်ကြတယ်အလျောက်တိုင်းပဲသူဖြစ်သွားတာပဲစိတ်သက်ကြွရလဲကြွရတယ်အလျောက်တိုင်းဖြစ်သွားတာပဲဥပမာလိုစိတ်သက်ကြွလာတော့ဖြစ်ခုနတခြင်းလေးတပုတ်လိုမျိုးအပဇာဖျားမှာအตาလေးတက်လာတာပေါ့နော်အဲ့တက်လာတဲ့အားလေးကိုဥထမ်းလို့ခေါ်တယ်နော်ဟုတ်ပါဘူးဘာလို့လဲဆိုတော့သူ့ပြနေပြီးတော့ဒါကလည်းသူ့ကိုယ်တွေကနေပြီးတော့ထွက်လာတာပေါ့ဗျာနော်အဲ့လိုမျိုးလို့ပေါ့နော်သူ့ဖျားလဲသူ့ဖျားလဲဖြစ်ရောအတိတ်ဝါစာလားဟောသူ့တလောကလုံးကိုအဖြေထုတ်ဖို့ရအတွက်တနည်းရှိပြီဆိုတော့ဗျာနော်အဲအဲ့ဒီခါကျတော့သူကနေပြီးတော့ပါလို့ယတာဝေပါတုဝန္တိဓမ္မအာတာပိနောသာတောဗေမနတာနဲ့သူ့ဘာသူတယောက်တည်းသခြင်းလေးစပ်ပြီးခါလာသူထိုးတော့တာဗျာနော်အဲ့ဒီသခြင်းရဲ့အဓိပ္ပာယ်ကပရိသတ်တော်ဘာဖဲဗျာနော်အပရိသတ်တော်ဘာဆိုပရိသတ်တော်ဟာဖျားဖြစ်ဖို့ရတယ်အញ្ញောင်းဟာပေါ့နော်အဒီပရိသတ်တော်ဘာကဘာလဲလို့သူဖြစ်တာတွေရဲ့အကြောင်းနေဟုတ်တော့အဒီအကြောင်းကြောင့်ဒါဖြစ်တယ်ဘာသူဘာဖြစ်ဆရာဘာဖြစ်ဘာဖြစ်ဆရာဘာဖြစ်နေမော်လားနော်ဒီအဝိဇ္ဇာဖြစ်ဆရာတိခါရဟောတိခါရဖြစ်ဆရာဝိညာဏအဝိညာဏနဲ့အဝိဇ္ဇာဆိုတဲ့ပြည်တိရနေပြီးတော့တိခါရကိုဖြစ်စေတယ်တိခါရဆိုတဲ့ပြည်တိရနေပြီးတော့ဝိညာဉ်ကိုဖြစ်စေတယ်ဟုတ်တော့အဲ့လိုမျိုးလေးတစ်ခုကတစ်ခုရှင်းွားရှင်းွားပြီးတော့ဖြစ်ဖြစ်သွားပုံပေါ့သူကမြင်ပြတော့တာဟုတ်ဗျာနော်အဲ့လိုမြင်ပြတဲ့အခါကျဒါတော့ပြည့်လောကအတွက်တကယ်ကိုအကောင်းဆုံးအဲဤအမှတ်တစ်ခုပေါ်ထုတ်နိုင်ခဲ့တာလို့ဘယ်လိုပြောရမှာပေါ့ဗျာ theory လို့လည်းပြောရမှာပေါ့နော် theory တစ်ခုပေါ်ထုတ်နိုင်ခဲ့တာပေါ့အဲ့လိုဆိုတော့ဟောကျွတ်တို့ဗျာအဲ့လိုမျိုးလို့ပေါ်ထုတ်လိုက်ပြီးလို့ဆိုတဲ့အခါကျတော့တကယ်ကိုသူတော့အစွန်းရှိတဲ့ပုဂ္ဂိုလ်လို့ဘယ်လိုပြောမှာပေါ့ဗျာနော်အဲ့ဒီနေပါလေသူ့ကိုယ်ပေါ်မှာဘာဝတ်ထားတာဟုတ်ပါတော့သူသားကြီးအတွေ့အထိမှာဘာပဲရရဘယ်တော့ကြမ်းထားနဲ့အဲစားဝယ်တော့ခဲ့ရရပေါ့ဗျာเนาะဘာမှမဖြစ်ဘူးသူ့အနေနဲ့ပြောနေတာပေါ့เนาะဘာလို့ပြောနေတာလို့ထင်တော့သူ့သိရအကုန်လုံးကိုအဆန်းနေပြီခုတာပါပါဗျာလောကအတွက်သူကနေဆိုတော့ဒါလည်းတကယ်ကိုစိုက်ပြုတ်ပေးမဲ့ရှင်သခင်ကောင်းကြီးဖြစ်တယ်ပေါ့เนาะအဲ့လိုဆိုတဲ့အခါကျပျော်ပြီးနေတဲ့အခါကျတော့အကုန်လုံးရသမျှတွေဟာအကုန်ကောင်းတာပဲကြာတော့ဒေဝသာခါကြီးတဲ့သွားနေရလဲပြောနေမှာပဲညာတော့ဟုတ်တော့ဗျာအကျုပ်တို့ဗျာဆိုနေဘူးသာခါလေးလဲသွားရတာပေါ့နော်သူတရားရတာကလေးကအဲဘယ်လောက်ပါလဲ
ကဆုံလာပြီကဆုံလာပြီကဲကဆုံလာပြီဆိုနေကူတာခိုင်းတော့အလုံးမူတာတော့ရုပ်တို့တော့သိရတာပဲနော်မှန်ပါဗျာအဲ့ဒါလေးသူ့ရဲ့ဟိုလေးကနေပြီးတော့တရားရတဲ့နေရာနေပြီးတော့သူတရားဟောရမဲ့နေရာကြီးကိုဘိုက်190လောက်ရှိတယ်နဲ့တူတယ်ဗျာနေဘူးကြီးတဲ့သွားနေရပါတယ်နော်ကဲပူရဲလို့သူပြောဦးဗျာနော်အနောက်မှာပါဠိလာတော့မသိဘူးဗျာနော်တကယ်တစ်ချိန်တော့ဆိုရင်တော့သူကဖဏတ်တောင်ပြီးမှမဟုတ်ဘူးနော်ရှူးတွေပါတွေပြီးမှနော်ဒီနေနေပါတွေပေါ့ဗျာနော်အဲ့ဒါချိန်နေနေပါတွေပြီးမှနော်အခုကျတော့ဖဏတ်တောင်မှသူ့ဖဏတ်ဘယ်သူကလူပါတော့ဗျာနော်ဖဏတ်တောင်ရှိမှာပေါ့ဒါကြီးနေဦးသားခါထဲမှာသူသွားပြီဗျာသူ့အနေနဲ့ဒါတွေလည်းပဲဘာမှကိုကဲအရေးရမဟုတ်တော့ဘူးဗျာနော်ကဲအဲ့လိုဖြစ်တာတော့ဗျာအဲ့တော့ဆိုလိုတာကတော့ရေအဲ့လောက်အကြောင်းအကျိုးတွေကိုပြောတဲ့အခါကျတော့ပြုတ်တော့အကြောင်းကိုတကယ်ကိုဒါအပြောနိုင်ဆုံးသူပေါ့ကံနဲ့ဆက်လျင်းလို့တော့ဖြစ်ဥမာရှိတာမကြအကုန်သိပြုတ်တော့ဗျာနော်ဒီကံဘယ်ကလာတာဟုတ်နော်ဒီကံဟာဘာမသိရနေလာတာအဘာမသိတာရောတစ်ခါဘယ်ကလာတာတော့တော့နောက်ထပ်တစ်ခါပါနေပြီးတော့လာတာနဲ့ဆိုရင်တွက်နေလို့လေပြီးတော့အကုန်လုံးပြောတော့တာမဟုတ်လားဟုတ်ပါဘူးဒါလေတော့အကုန်လုံးပြောနိုင်တဲ့အခါကျတော့သူကကံကိုပြနိုင်လာလို့ကံကိုတိသွားပြီလို့ဆိုတဲ့အခါကျတော့အဝတဝဒနာလို့ဆိုတဲ့အမတ်တာဖြစ်ဖို့ကိုတိတာပေါ့ဗျာကံတရားရှိသေးပါပဲကွာကံတရားတော့အလကားတွေပါပဲကွာတဲ့သူတိတော့တာနော်ဟုတ်ပါဗျာဘာလို့လဲဆိုတော့ဒီကံရဲ့အစကဘယ်လိုဆိုအဝိဇ္ဇာကပဲမဟုတ်လားမှန်ပါဗျာအဲအဝိဇ္ဇာဆိုအဝိဇ္ဇာဘုဒ္ဓံတရားတော့မျိုးမျိုးရှိမှာနော်မှန်ပါဘုရားပါဆိုသူများပြည်စည်းခိုးတာဟာမမှန်ဘူးတော့မှန်ပါအဲဒါ ibl လဲခိုးပါကကောင်းတာဖြစ်မှာမှန်ပါဗျာဟုတ်တော့တော့ဟုတ်ဒါဆိုရင်တော့လဲအဝိဇ္ဇာဖြစ်ပြီလို့ပြောကြတယ်ပေါ့နော်မှန်ပါဗျာခိုးတာပမာဏကြီးကိုပန်တယ်လို့လို့တာနော်အဲသူများကိုပေးတာတကယ်တော့မမှန်ဘူးဟုတ်နော်အေးပေးပါငါရပါဗျာပေါ့ဟုတ်နော်ဘာလဲအဲရာအထောက်ပြတဲ့အခါကျတော့ရာသွတ်မယ်ဆိုတာမျိုးရှိတော့ဟောလာကနော်မှန်ပါဗျာအဲ့လိုပဲသူကနေပြီးတော့ဘယ်လဲပေးတာမျိုးကူညီတာမျိုးလုပ်တာပေါ့နော်တက်တာဆိုတော့လေဒီဒါတာတို့ဒီလာတို့ဆိုတဲ့ဒီအတ္တနဲ့ဇာလင်းနဲ့ဒါကဒီလာတွေပေါ့ဗျာနော်ဟောအဲ့ဒါတွေကလည်းပဲမမှန်ကန်ဘူးလန်ကဘယ်လိုလဲအဲ့ဒါတွေကလုံတာပဲဗျာနော်အဲ့ဒီလိုပဲဒီထွက်လေဝင်လေရှုတယ်ဆိုရင်ယူပတွေကိုလုံပြီဟုတ်နော်ယူပတွေလုံတာလည်းမမှန်ကန်ဘူးမမှန်ကန်ဘယ်လိုလဲယူပတွေလုံတာပဲဗျာနော်အဲတခါအာယူပတွေဖြစ်တယ်အာကာသကိုရှုတယ်မမှန်ကန်ဘူးအာကာသရှုတာမမှန်ကန်ဘူးဆိုအာကာသရှုလို့ဆိုရင်ကိုယ်မှမရှိတော့ဘူးကိုယ်တွေမကဘဲနဲ့ကိုယ်နဲ့ဆက်ဆက်ရမဲ့သူတွေလည်းမရှိတော့ဘူးလို့ဆိုတယ်ဗျာဘာမှမရှိတော့ဘူးသူဘာလုံးပါလဲဟုတ်တော့အဲဘာလို့မှလဲလို့ဆိုတဲ့အခါကျတော့ဘာမှမလုပ်ရမှမရှိတော့ဘူးပြင်တော့အဲဘာဖြစ်မှလဲပေါ့နော်ဘယ်အဲ့လို့ဆိုတော့တကယ်တမ်းကတော့အိဗေဘာမှမရှိဘူးပေါ့နော်ဘာမှမရှိဘူးပဲ तू ကတော့တော်တော်ကိုကောင်းတယ်လို့ तू ကနေထင်တာပေါ့နော်အဲတော်တော်ကိုကောင်းတယ်လို့ထင်ပြီးအဲကောင်းတယ်လို့ထင်တဲ့အာကိုသိရခြင်းသောနဲ့သူလောက်ကနော်မှန်ပါဗျာဘာဖြစ်တာလဲလို့ဆိုလို့ရှိရဝေဒနာဝိနာပိစီယတနာနဲ့ပြောလေမော်လားဗျာတူအဲ့ခံစားမှုထားတဲ့အခါကျတော့ဥပမာလို့ပဲသူများတကယ်ကတိတ်ကွတာတွေဖြီးစည်းတာတွေကိုခံစားမှုထားတယ်ဆိုချက်အဲ့ခံစားချက်ရဲ့ဆန့်ကျင်ဘက်ကိုတွေးရမှာမဟုတ်လားဗျာအဲ့ဥပမာခုကမှပြည်သူတွေကနေပြီးတော့ PDF ဆိုပြီးတော့ထားတယ်အဲ့ဒီကောင်ကြီးကိုလှန်တိုက်နေကြတယ်ပေါ့ဗျာနော်မှန်ပါဗျာဘာဖြစ်လို့တိုက်တာလဲမပြောပါဘူးနော်မှန်ပါတကယ်တော့စိတ်ောက်ကြီးကတို့လည်းဘယ်နဲ့မှလုတ်ခူးတာတော့မဟုတ်ဘူးလို့ပြောရပါတယ်နော်မှန်ပါဗျာဒါပေမဲ့လို့ခေခါကအခုလိုမျိုးလူအာနာသိမ့်တယ်မှန်ပါတို့ပြည်သူကနေပြီတို့ကအာသာပေးရလို့မဟုတ်ဘူးအုတ်ချုပ်ပါခင်ဗျာတက်ပြီးအုတ်ချုပ်တာဖြစ်တယ်ပြည့်ပြပါတယ်ဆိုပြီးတော့သူ့ကိုပဲပေးလိုက်တာလည်းမဟုတ်ဘူးမှန်ပါပေးလိုက်တာမဟုတ်ဝင်မယ်လို့လဲဒါကဘုချုပ်ဥနေဝဲကနေပြီးတော့သူကနေပြီးတော့အာနာကိုသိမ့်လိုက်တယ်ဒီလိုပေးထားတဲ့ဥလူကိုတခါတည်းဖမ်းပြီးတော့ဒီကြိမ်မှာထားပြီးတော့သွားတယ်ပြီးတော့တခါနိုင်ငံတော်ကောင်စီဆိုပြီးတော့ဟုတ်တော့မှန်ပါအဲသွားနေအုပ်ချုပ်လိုက်တယ်ဒါဆိုရင်တော့အုပ်ချုပ်လိုက်တာကိုဘယ်သူမှလည်းပဲပြောရကောင်းမှလည်းမသိဘူးလှန်ရကောင်းမှလည်းမသိဘူးဟုတ်တော့မှန်ပါအဲ့လိုမသိတဲ့အခါကျတော့သူတွေကိုသူချဲလဲခြင်းလို့ချဲလဲတယ်ညာတော့မှန်ပါချဲလဲခြင်းလို့ချဲလဲတယ်ဆိုတာဘယ်လိုချဲလဲသလဲလို့ဆိုတဲ့အခါကျတော့အေးတဲ့ဘာပြီးမှ
ဒါဆန်နေထွက်တယ်ပါတဲ့ဆန်နေထွက်တယ်ဆိုမှတော့တဲ့အဲဗမာပြည်ကလူတွေကတော့ပြဆန်ပစားရတဲ့လူကမရှိကြဘူးပေါ့တကယ်တော့ဗမာပြည်လည်းကျွတ်တော့လည်းပြည်မကလေးတွေနေနေလို့ဆန်ဆိုတာဟာတကားထည့်ပြောကြမရှိအားပြတော့ရှင်းတော်လို့ဆိုစားရှိပါမလားဗျာတော့အိုးပဲအရှိပဲဒီဝနေလို့ဆိုတာလည်းပဲစားရှိပါမလားဗျာတော့အဲလူဖြစ်တဲ့အခါကျတော့အဲ့ဒီရတ္တိသားရောက်တဲ့သူတွေပြောကောက်ချင်းစာဟုတ်တော့ဆန်းကုန်ရှိဦးတယ်ဗျာတော့အထမင်းကုန်ရှိဦးတယ်ဟုတ်လဲဟုတ်တယ်ရတယ်ဘာဖြစ်လို့လို့ဆိုတော့ကျုပ်လည်းပဲဒိဋ္ဌိဆိုတဲ့ဖြာတော်ကြီးရပ်ပြေလုံးဆန်ရအကြီးအချုပ်ကြီးပေါ့နော်အဲ့အဲ့ဒီပြန်တော်မူလေပွဲဘုန်းကြီးပွဲမှာတို့ရဲ့ကျုံတော်တော်ကြီးနဲ့တွားချတယ်ပေါ့နော်တွားတဲ့ခါကျဟိုကြတဲ့ခါကျဟိုလူတွေလည်းပဲလာလိုက်ကြတာဖြတ်ပြီးတနယ်လုံးကပေါ့နော်ဒါတိုင်းနဲ့စွန့်ရင်ရှိရလူဆိုရင်ဒီဘုန်းကြီးပွဲကိုတော့ရောက်လာတာကြီးဆုံးဘုန်းကြီးပွဲပဲပေါ့ဗျာနော်အဲ့ဒါလေးတွေ့ကျွေးုံကြီးလောက်ထားရတာဆိုအော်ပြန်ကြီးလာသူတို့ဒီဆိုတွေ့ကျွေးုံသူတို့မြေကြီးမှာစပွဲလေးလို့ချပြီးပြင်များတွေခင်ပြီးကျွေးတာနော်ပါပါအဲ့ဒါလည်းမဟုတ်ဘူးဗျာဒါကြဲပြင်းနေပဲဆရာနေဦးရက်ရက်ပြီးကြလားခင်ဟုတ်ကဲ့နော်ဘုရားကလည်းထိုင်ကြခုံနဲ့ဒီဘက်ကလည်းထိုင်ကြခုံနဲ့အဲဆရာခုံဘုံမှာခါကြွေးတာနော်ဟာဘာကြွေးလို့ဆိုတော့ဝတ္တဟင်းနဲ့ကိုကြွေးတာဝတ္တဟင်းနဲ့ဘာကြွေးလို့ဆိုတော့ကောက်ကျင်းနေကြွေးတာကောက်ကျင်းဝတ္တဟင်းကြွေးလို့ကဝတ္တဟင်းနဲ့ကြွေးလို့ကတော့ဝတ္တဟင်းကလည်းအစီရင်စိတ်နေပေါ့လားကောက်ကျင်းကလည်းအစီစိတ်ဆိုတော့ဘယ်စိတ်တားဆိုင်ပါတော့ဘောတော့ကဲကောက်ကြီးကြွေးတာဗျာအဲ့ပြောတယ်မကြည့်ဘူးကတော့သူကရေရွတ်ဆောင်မဆက်လို့လားကောင်းကျင်းကတော့ဆက်တယ်အဲကောင်းကျင်းပဲထွက်တယ်နဲ့တူရဲဗျာတခါတယ်နော်ဆက်ရပါလေဆက်ရပါကျန်းစာမို့ကိုဟုတ်တယ်ပုံကောင်းကျင်းကိုဟုတ်ဟုတ်လားဘုရားတဲ့အစိတ်တော့ကွာဒီငါးခါလေးတဲ့အမရှိအောင်ကြောင်းတာတော့ဟာမရှိတော့ဘူးမရှိတော့ဘူးလောကတဲ့နေ့အစိတ်ကိုပြောနေပြောလို့ဒီပါနေ့50လောက်ကအရှိပြောင်းသားရတာတည်းပြည့်လို့ပဲဥစ္စာကြီးပဲကျုပ်တို့ငယ်တော့ပြောင်းသားတဲ့လူလက်ရှိနေတာပဲဒါနော်အဲကျုပ်တို့ရွာသာလားလို့မေးတော့ကျုပ်တို့နယ်တွေအပူအဲဒေသတွေနယ်တွေဆိုကြည့်ရွာတိုင်းရွာတိုင်းသားပါဒါနော်အဲ့တော့သူတို့ကတော့ဥနေဝဲကအေးတို့တိုက်ပြစ်ဆံဖက်နေတာပဲပေါ့အဲချင်းပြည်နယ်မှာဒီ obvious ဆံသေးနဲ့ချင်းပြည်နယ်ဆံသေးတူရမယ်ခွာပေါ့ obvious ဆံသေးကအန်တပြည်ကိုရ30ရှိတယ်ဆိုလို့ကြည့်ချင်းပြည်မှာတော့အဲတခြားလောက်ရှိမယ်ပါတော့ဗျာနော်အဲ့ဒါတော့သွားလာတရားပေါ်လာလေများတယ်ပေါ့လားအဲ့ဒီဈေးတွေကိုဒီခါကျဒီဘက်ကလူတွေကနေညခံလိုက်အပြား60ဖြစ်အောင်ပြတ်လိုက်အတူကြီးပေါ့ဗျာတော့ဒီကလူတွေကအပြား60ပေးလိုက်တဲ့အခါကျဟိုကလူတွေလည်းအပြား60နဲ့စားနေတဲ့အချိန်ရောက်တယ်သူကလည်းပဲသူ့ရဲ့စေတနာလို့ပဲပြောမှာပေါ့ဗျာတော့သူ့ရဲ့စေတနာဆိုတာလည်းတကယ်တမ်းမြတ်တာတဲ့အနေအထားတိရောက်တာမဟုတ်ဘဲနဲ့အတိမဟုတ်ဘဲနဲ့သူကလှုပ်လိုက်တဲ့စေတနာဆိုတော့သူ့ပဲပြန်ထိခိုက်တာဗျာတော့အဲ့ဒီလိုဖြတ်နေကြတယ်ဒီကလူတွေကဆန်ချသွားတာဗျာဆန်ချသွားတယ်ဆိုတာဆန်သေးကြီးသွားတာပေါ့ဗျာဆန်သေးကြီးအောင်ဆန်ချတယ်ပြောတော့ပေါ့တော့ဆန်ပါဗျာအဲ့တော့ရှားတာမဟုတ်ဘူးတည့်ရကြီးသွားတဲ့ခါကျတော့ဒီစားနေအားတွေကနည်းနည်းချို့တဲ့သွားတာပေါ့တော့အဲ့ဆိုလိုတာကတော့သူထင်တာလို့တာလေသူကဆရာနာရှင်ပေါ့ဗျာနာရှင်ဆိုတဲ့ခါကျတော့သူထင်တာလို့တဲ့ခါကျတော့သူတွေမွေးကြတာဗျာတခါလဲကြီးလွယ်နေသိတာဗျာသေးတိုင်းနေဆိုလို့ကျန်ကုန်သိဟုတ်တော့အဲ့လိုပွဲဝင်နေဆိုလည်းအကုန်သိအဲ့ခါကျတော့ပွဲဝင်နေသိပြီအဲ့သိတဲ့ပွဲဝင်နေလို့ဈေးတိုင်နေကိုထိမ့်မဲ့လူကလည်းခုတ်တိပတ်တိမရှိဘူးဟိုကတော့အိုးကျော်တို့ကလူမျိုးကအဲဥသိလိုက်မြင့်တာလူမျိုးကစေလားဒါပြန်လာလုတ်လို့ဆိုလုတ်တတ်ပါမလားဗျအဲ့ဒီလူတွေကလည်းဟုတ်တော့အဲတော်ကြီးသေးတို့ကလည်းဒါအပြိုပေါက်အဲခါရဲပြောဆလင်ကားနေရှိပြီတဲ့ဝင်လို့အဲ့လုံးတတ်ပါမလားဗျာလုံးတတ်မှရှိတာပါမဟုတ်တာဆိုတော့ကိုကားတွေဖြည့်ပြီးဒီကလာအကုန်ဆုံးဆုံးပါဗျာဟုတ်တော့35နှစ်လောက်လုံးလိုက်တယ်ဆိုတိုက်ပြမွဲသွားတာဗျာသူတို့တိုက်ပြဘာမှမဖြစ်တော့ဘူးပေါက်ပြငပီတွေကငပီမစားတဲ့တခါတော့သာချိုးလို့ပဲလို့ရောက်လို့ရောက်ဟုတ်တော့တခါတဲ့အထက်ပါဗျာအဲ့ဒီလွယ်တခါလက်ဖက်ချောက်တို့ဘာလို့ဆိုတဲ့ဟာတွေကတခါတဲ့ဟိုအောက်ပြရောက်လို့ရောက်ပါတော့အဲ့လိုဆိုအထက်ပါဗျာရှားသွားရောဘောဘာပြလဲရှားသွားရောသူပေါ်တဲ့ဟာတွေကပေါ့နော်အဲ့ဒါမမြတ်တော့ဘူးဖြစ်သွားသူဒီကွက်နဲ့သူသူ့ဟာသူနဲ့ဒီကွက်ကဒီကွက်ဟာဒီကွက်ကြည့်ပါဟုတ်လားဒီကွက်ကြည့်တော့ပြောရဲဒီကွက်ဆက်တော့အင်းနောက်မီပေါ့ဟုတ်ကဲ့ဘုရင်မြည်ဒီဒီရှင်ပြာဘာမှလုပ်မဖြစ်လို့ပြောမှမရှိသေးဘူးဒီကွက်ကတခါဖြစ်ပုံပါအဲ့ဖြစ်ပါပဲဗျာအဲ့ဒါမျိုးတွေပဲသူတို့ဖြစ်ကြတာဗျာနော်ဖြစ်ကြတယ်အသုံးကျတဲ့နေရာမှာတော့သုံးကြမရဘူး
သုံးပြတဲ့နေရာမှာတော့လောကီအရာပုံပြီးတော့နေတယ်ဟောအဲ့လိုဖြစ်တာဗျအဲ့လိုဆိုတော့ဒီတိုင်းပြည်ကဒီကလည်းပြတ်တော့တာပေါ့ဗျအဲ့တော့အဲ့လိုနဲ့ကျွတ်တို့တိုင်းပြည်ကလည်းပဲကျွတ်တို့ထိတ်တန်းလောက်ဒီကျွတ်တို့ရဲ့ရှစ်တောင်အားချပါစေတော့ထိတ်တန်းပေါ့ဗျာထိတ်တန်းနိုင်ငံကနေပြီးတော့အောက်ဆုံးသားနိုင်ငံရောက်သွားတယ်ကျွတ်တို့ရောက်သွားတဲ့အခါကျကျွတ်တို့တွေလည်းပဲစားကြလည်းချာဝတ်ကြလည်းချာအဲဝတ်ကြည့်သေးတို့ငယ်ငယ်ပေါ့နော်အဲအဲ့ငငယ်တော့လည်းသွားဆိုဝတ်သားကြီးလည်းရှားပါဗျာရှားတယ်အဲ့ရှားတယ်ဆိုတော့တုတ်တုတ်ပြပြကလေးတွေပဲဝုတ်ပြီးနေကြပါဗျာနော်ဟုတ်ကြလားအောင်လေတော့လည်းပြန်ပြန်ခေါ်လိုက်မတရားပေါ်လို့အဲလူပေါ်ဗျာတော့အဲ့တော့လူတွေကတခါတည်းကိုအဲတုတ်တုတ်ပြပြဒီနေစားတော့တာလည်းပဲဖြစ်ကြတာစားပေါ့ဗျာအဲ့လိုနေကြရတဲ့အခါကျတော့ဟောဒီတိုင်းပြည်ကြီးဒီလိုပြတ်သွားတာဟာသူတို့လုပ်ချင်တာလုပ်လို့ပြတ်သွားတာကြီးသူတွေသိတာပေါ့နော်သိတဲ့အခါကျတော့အဲ့လိုမျိုးလို့သူတို့လုပ်ချင်တာကိုတော့ဖြစ်သူထက်ပြီးလုပ်ဖို့မပေးတိုက်တော့ဘူးလို့သူတွေအသိတွေရလာပြီလေရလာတဲ့အခါကျတော့သူတို့ပြတာချင်းဒီမှာတော့လက်နက်တွေအပြည့်စုံရှိတာပေါ့နော်လက်ကျင့်ထားတဲ့လူသူတွေလည်းအပြည့်စုံရှိတာပေါ့နော်ကြည့်ရမယ်လို့လည်းပဲပြည်သူဒီမှာတော့လေ့ကျင့်ထားပြီးသားလူလည်းမရှိဘူးလက်သက်ခဲရမိကြောင်လည်းမရှိဘူးမရှိပေမဲ့လည်းတိုးတဲ့ထွက်ပြီးကလေ့ကျင့်ကြတော့လာတာနော်ဆက်ပါဗျာ PDF ဆိုပြီးတော့ဟောတော့အဲ့လိုလေ့ကျင့်ကြရတယ်ဆိုတော့နေတဲ့တော့စိတ်ဓာတ်နဲ့လိုရတာမဟုတ်ဘူးလို့ဒီလိုပြောတာပေါ့နော်ဆက်ပါဗျာဒါပါပြလို့လဲလို့မေးလို့ရှိရင်ကတော့အဲဒီလိုပဲသူတို့ရဲ့နေဆက်တဲ့တာကိုသူဆက်ပြီးခံဖို့မကောင်းတော့ဘူးလို့ဆိုတဲ့အသိနဲ့ပေါ့နော်အသိနဲ့လောက်တာဆိုတဲ့အခါကျပြန်မှန်းပေမဲ့လည်းပြန်မှန်းခံနိုင်တယ်တမန်ဒီလိုပြောရမှာပေါ့เนาะအဲတကယ်ဆိုရင်တော့ပြန်မှန်းတာကိုဘယ်ခံနိုင်မှာမလဲအတိလာမရှိဘူးပဲเนาะတမန်အဲ့လိုအတိရှိလာလို့တာခံနိုင်တာလို့ဒီလိုပြောရမှာပေါ့เนาะအဲ့လိုပဲကျွတ်တို့ရဲ့ဒီဗုဒ္ဓဆိုရင်လည်းအဲ့တိုင်းတူလောက်လာခဲ့တာပေါ့လားတမန်အဲ့တိုင်းလောက်လာခဲ့ပြီးတော့နောက်ပိုင်းကျတော့ကျွတ်တို့အခုပိုင်းလောက်ရောက်တဲ့အခါကျတော့ဒီကံတွေကိုကျွတ်တော့မသိနေတာကြာအခုထိရှိနေသေးတော့ရှိနေတာเนาะတမန်ပါအဲဒီကံနေမတိနေတာကြီးကိုကျွတ်တို့ဖရားကတော့ကံနေကိုဝိဇာပိစရာတင်္ခါရတင်္ခါရကြောင့်လို့ဝိညာဉ်ဝိညာဉ်ကြောင့်လို့နာယုံနေဟောဒီလိုဒီပြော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 ပြီးတော့ပေါ်သွားလိုက်တာကြီးကတော့အထင်ရှားအဲ့ဒါကြီးအထင်ရှားရှိရင်လည်းသူမရှိတော့ဒီကလေးတရားကျော်လောက်ရှိတဲ့အခါကျတော့ဟောယုံနံနေပေါ်လာတော့ဗျာယုံနံနေလည်းပေါ်လာရောအဘိဓမ္မာတွေကနေပြီးတော့လွန်မိုးသွားလိုက်တာဘာမှဝိဇာပိစရာလည်းလာလို့မနေနဲ့ဝိဇာလည်းဖြစ်ပြီးပြတ်တာပဲဒီကရာပိစီအရလည်းလာလို့နဲ့ဒီကရာလည်းပြည့်ပြီးဖြစ်တာပဲအကုန်လုံးကပြည့်ပြည့်တည်ကြီးတည်းဖြစ်သွားတော့ကျက်တယ်ဘာမှမရှိတော့ဘူးကွာတော့ဒီပဲကောက်လို့မရဘူးဟုတ်ပါပါဗျာအဲအဲ့လိုဖြစ်သွားအဲ့လိုဖြစ်သွားတဲ့အခါကျတော့ကံကိုကျွတ်တော့အတိမတိတဲ့အခါကျတော့ကိုလောက်တာကံလောက်တယ်လို့ဆိုလို့ရှိရကိုဖြစ်ချင်တာကတော့တခြားပဲကွာတော့ဥပမာတစ်ခုပဲအမိဘတွေကသူတို့သားသမီးတွေကိုလိမ်ပါစေခြင်းနဲ့အတွဲကြိုက်တာတွေပုတ်တာတွေလုပ်တယ်ကွာလုပ်တယ်အဲအဲ့ဒါတွေနေထုတ်တာတွေဘာတွေလဲလုံးမယ်ကနော်ဒါဘာဖြစ်လို့လုံးတာလဲဆိုကောင်းစေခြင်းလို့လို့ပြောမှာပေါ့နော်တမန်ပါဗျာအဲကောင်းစေခြင်းလို့လုံးတာလို့ပြောပဲတကယ်ကောင်းတဲ့အဖြစ်ရောက်ပါမလားဗျာမရဘူးတော့ဘူးဗျာနော်ကောင်းတဲ့အဖြစ်မရောက်ဖဲနဲ့တစ်ဖက်သူကပို့ပို့ပြီးတော့တောက်ပါထိုးဆိုးသွားပဲပါတယ်ကနော်တမန်ပါဗျာအဲဆိုးဆိုးပြီးသွားတာကြီးကြတော့လည်းပဲမမြင်တော့ဘူးဗျာနော်ဒါသူ့ဘာသူသူဆိုရင်လို့ဆိုတာဆိုတာမျိုးလို့လည်းဖြစ်သွားရောဗျာနော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲ့ဒါဘာဖြစ်လို့ဒီလိုဖြစ်တာလဲကံမတိလို့လို့ပြောကြပါဆိုတော့ဒါပြန်ကံဘယ်လိုသိရမှာလို့မေးရဲ့ခုနကဝေဒနာပိစရာကနာလို့ဒီလိုပြောတယ်ပေါ့နော်ဝေဒနာပိစရာဝေဒါဆိုတာဘာလဲဆိုတော့အဆိုးခံစားချက်လည်းဖြစ်ဖြစ်မယ်အကောင်းခံစားချက်လည်းဖြစ်ဖြစ်မယ်ဟုတ်နော်အဆိုးခံစားချက်ကလည်းပဲတဏှာတစ်မျိုးကိုဖြစ်စေတာပဲအဆိုးအကောင်းခံစားချက်ကလည်းတဏှာတစ်မျိုးကိုဖြစ်စေတာပဲပေါ့နော်အဲ့လိုဆိုတော့အဲ့ဒီခံစားချက်သာသူ့မနှိမ့်သက်ဘူးဆိုရဲ့ဟုတ်တော့အဲခုနတဏှာလည်းမဖြစ်ဘူးပေါ့ဗျာတော့အခုဆိုကြပါစို့ဒီသူတွေကနေပြီးတော့ဗာလဲဟို generation set ဆိုတာတွေကနေဆိုဆွတ်ဆွတ်သွားပြီးကြတာလားတိုးတဲ့သွားပြီးတော့သိလေးကျင်တာတွေလောက်ကြတယ်လို့ဆိုရဲဟုတ်နော်မှန်ပါအဲ့ဒီအဆိုးခံစားချက်ကြောင့်သူတို့လောက်ကြတာမဟုတ်လားမှန်ပါဗျာဒီအဆိုးခံစားချက်မဖြစ်ရင်ဒါတို့အဲ PDF တင်တာတက်ဖို့ရတော့ဖြစ်နိုင်ပါဘူးတဲ့ဟုတ်ဖြစ်မှာနော်မှန်ပါဗျာတို့ ਈ စားတာမျိုးတော့မတူဘူးတို့ ਈ မှာနေရတာမျိုးတော့မတူတာကြီးဘယ်တို့လုံနိုင်မှာတုံးနေပြောမှာပေါ့နော်မှန်ပါဗျာ
အဲရှင်လေးလုံးကာလာတော့ဘူကောနေပြီးတော့ထွက်သွားတယ်လူပြောက်ပေါ့ဗျာဟုတ်ပါဘူးဟိုဘက်ဒီဒီကဲရေးဒီထွက်သွားပြောတဲ့အခါကျတော့သူမနေနိုင်ဘူးလေအဲသူကတခါလဲဟိုလူကြတာတာတပြီးဗျာလူကြတာတာတပြီးဆိုတော့ဟိုရောက်တဲ့အခါကျတော့မနေနိုင်တဲ့ကြပြင်းနေတဲ့ပြင်းနေပြင်းနေတဲ့နောက်ဆုံးပြီးတော့ပြန်လာတာပဲဗျာဟုတ်နော်အဲ့ဒါပါလဲလို့ဆိုတော့ကြာသူကဒီမှာအဆုံးခံစားချက်ကလေးແນ່ແນ່တော့သူສະຫນະပြတာကိုနှိတ်ກွတ်တာလေးလုတ်တာပေါ့ဗျာလုတ်တော့မလို့သူပြေးတာပြီးပဲဟိုပါကြတော့ဘာလို့ချင်တယ်ဆိုတာလည်းမရှိတာဆိုကြဒီပဲပြန်နေတာဒီကလည်းပြန်ခေါ်တယ်လို့လည်းဖြစ်ရောဗျာသူတို့ပြန်လာတော့တာပေါ့တော့အဲ့လိုဖြစ်တော့တာဗျာတော့အဲ့တော့ခံစားချက်ကအလိုဖြစ်နေတယ်ဗျာဟုတ်တော့အဲ့ခံစားချက်ကအလိုဖြစ်နေတယ်ဆိုဒီအလိုကိုသိသိချာချာပိုင်းနိုင်တယ်အောင်သိဖို့လိုတာပေါ့တော့ဒီအလိုကနေပြီးတော့ပါတဏှာပြီးဆရာဥပါဒနာတဏှာနေပြီးဒီကလားအဲ့အစွဲတွေကိုတိတိချာချာညံ့နေအောင်ဖြစ်နေတယ်လေတမန်ပါဗျာအဲ့ဒီအစွဲညံ့နေအောင်ဖြစ်ပြီးဆိုပါဒီအစွဲညံ့နေတဲ့ဟာကိုဒီခါလေအဲ့ဒီဟာကြီးကူးပြလိုက်တော့ဘာဖြစ်လို့လဲဆိုဘဝကကံဖြစ်လာတာပေါ့ဟာတမန်ပါဗျာဒါဆိုရင်တော့ကံဖြစ်တာဟာဘာလဲလို့ဟောပြောလို့မေးရမှာနော်အကုသိုလ်ကံမှပဲအဲဥပါဒနာကြောင့်ဖြစ်တာလားဟုတ်နော်ကာမကုသိုလ်ကံကတော့ဥပါဒဏ်ကြောင့်ဖြစ်တာမဟုတ်ဘူးလားဟုတ်နော်အယူပကုသိုလ်ကံဖြစ်တယ်ထွက်လို့လေရှုတယ်လို့ဘာလို့ဆိုရတာရောဥပါဒဏ်ကြောင့်ဖြစ်တာမဟုတ်ဘူးလားဟုတ်နော်အယူပကုသိုလ်ကံဖြစ်တယ်ဘာမှမရှိတဲ့အာကတကိုကြည့်နေတာလည်းပဲအတားလည်းပဲဒါအဥပါဒဏ်ကြောင့်မဟုတ်ဘူးလားပေါ့နော်ဥပါဒဏ်မပါပဲနဲ့ဘဝဖြစ်လို့ရသလားပေါ့ဟုတ်နော်ဥပါဒံမပါပဲနဲ့ဘဝဖြစ်လို့ရတယ်လို့ဆိုတာဒီဥဒိဋ္ဌသုံးပါးကြားဘူးလို့လားဗျာကြားဘူးဗျာဗျာဟောတာမရှိပါဘူးဗျာတော့တကယ်တော့ဥပါဒနာပိစီယဘောပဲဘောဘဝဆိုတာတနည်းမနည်းပြောပြီးသားတော့ကံပြောတာပဲเนาะအဲ့တော့ဒီကံရဲ့အကြောင်းဟာဥပါဒံပဲဟုတ်တော့ကျွတ်တော့ဥပါဒံကိုမသိကြဘူးဥပါဒံမသိတဲ့အခါကျတော့ကျုပ်တို့ကုသိုလ်မှုလုပ်တာဆိုရင်ဥပါဒံမရှိပါဘူးများတယ်ဟောဒီလိုလည်းပြောတာမဟုတ်လားကနော်တကယ်လို့တရားတွေဘာတွေအားထုတ်ပြီးတို့ဥပါဒံမရှိပါဘူးဒီလိုပြောမှာမဟုတ်လားကနော်အဲ့လိုတခါလဲအဲအာဂတကိုရှုပြီးတခါလားလောကကြီးမှာနားလည်းမရှိဘူးသူလည်းမရှိဘူးသူကမရှိဘူးလို့ဆိုတာမျိုးသိနေတာလည်းပဲဥပါဒံကြောင့်ဖြစ်တာပဲမဟုတ်လားဥပါဒံမရှိဘဲနဲ့ဒီသိရပါမလားဗျာမရဘူးဩဥပါဒံပြည့်စရာဘောလို့ဆိုတာဟောတို့လည်းလုံးဝသိပြီကြာတော့လို့ဆိုရင်အဲ့ဒီဥပါဒံကတော့ဥပါဒံမသိဘူးဆိုတောင်လဲတဏှာပိစရာဥပါဒံကဘယ်လိုပြောရမလဲတကယ်ဘဝတဏှာမရှိဘဲနဲ့သူဥပါဒံထပါမလားတော့ဥပါဒံမထရဲ့ကံရောလုံးလို့ရပါမလားတော့အဲ့တော့ကံ၄မျိုးဟာဘယ်ကံဖြစ်ဖြစ်ဟုတ်ပါတော့ဘယ်ကံဖြစ်ဖြစ်ဥပါဒံကြောင့်ဖြစ်တာအဲ့ဒီဥပါဒံကလည်းပဲတဏှာကြောင့်ဖြစ်တာအဲ့ဒီတဏှာကလည်းပဲသူ့ခံစားချက်မခံနိုင်နေတဲ့ဟာမခံသားနေတဲ့ဟာဒီလိုဖြစ်တာအဲ့ဒါလည်းဘာအနေဖြစ်တာလဲဆိုရင်သံသုံးပေကြအဝိဇ္ဇာအနေဖြစ်တာလို့သူပြောမှာမဟုတ်လားတော့ဟုတ်ပါဗျာဩမတိတာအနေဖြစ်တာအဲ့လိုဆိုတော့မတိတာအနေဖြစ်တာဆိုတော့မတိတာနဲ့အဲ့အစွဲမတိတဲ့အစွဲကြီးနဲ့လုပ်တဲ့ဟာအကောင်းဖြစ်နိုင်ပါမလားဗျာဘာလုပ်လို့အကောင်းဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးဗျာဖြစ်နိုင်ဘူးဗျာအကောင်းမဖြစ်နိုင်ဘူးဆိုရင်ကဲသူကတဏှာဖြစ်တယ်ဆိုတဏှာဆိုသူ့အနေနဲ့အလိုတော့ရှိတာပေါ့တော့သူ့အလိုကဖြစ်နိုင်တဲ့အလိုလားမဖြစ်နိုင်တဲ့အလိုလားလို့ဆိုရတယ်ဟောမဖြစ်နိုင်တဲ့အလိုဟုတ်လားမဖြစ်နိုင်တဲ့အလိုကြီးနဲ့သူလုပ်ပြီးလို့ဆိုလို့ကြည့်အဲ့ဒီအလိုတိုင်းဖြစ်ပါမလားဗျာလုပ်တဲ့အတွက်မဖြစ်ဘူးတော့အဲ့တော့သူလုပ်တာကတော့ဝတ္တဝတ္တနာဟုတ်တော့သူဖြစ်သူလောက်တာအတိုင်းလေးဖြစ်ခြင်းတဲ့အတွက်သူလောက်တာတော့မှန်ပါဗျာတကယ်ကတော့သူလောက်ခြင်းရဲ့ပြမအကြောင်းကတဏ္ဍာမဟုတ်လားမှန်ပါဗျာတဏ္ဍာဥပါဒံဆိုတာတဏ္ဍာဥပါဒံဆိုတာအလွဲတွေဟုတ်တော့အဲ့ဒီအလွဲတွေဖြစ်တဲ့အတွက်ဒီအလွဲတွေလုံးလို့ကျဝတ္တဝတ္တနာဖြစ်ပါလားအဝတ္တဝတ္တနာဖြစ်ပါလားအဝတ္တဝတ္တနာဟောအဝတ္တဝတ္တနာဖြစ်တာဗျာတော့ဒါကြောင့်မလို့ဩကံဒီဟာတကယ်တော့အဒိစ္စတွေဒုက္ခတွေအနတ္တတွေပေါ့နော်အဝဇဝဒနာဖြစ်ပြီးဆိုမှတော့အတ္တရာမရှိဘူးဟုတ်ပါတော့အတ္တရာဖြစ်ပြီးအတ္တရာဖြစ်မှတော့နတ္တဖြစ်ပြီးနတ္တဖြစ်မှတော့အိဋ္ဌလို့ဆိုရဲပြည့်စည်တာလည်းဖြစ်ပြီးအိဋ္ဌဖြစ်မှတော့ဒုက္ခလို့ဆိုရဲတည်းဒုက္ခလည်းဖြစ်ပြီးဘယ်လိုပြောမှာပေါ့လားခင်ဗျာအဲကြောင့်အိဋ္ဌဒုက္ခနတ္တဆိုတာကံနေကိုပြောတာခင်ဗျာတော့ဒီကံနေကို
ကျူတာအဲ့လိုအနေစာဒုက္ခအနတ္တလို့ပြောတာ။သူ့ရဲ့ကံရဲ့ရှောက်လှမ်းလာခဲ့တဲ့ဒီကဘယ်ကဒီလာတာဘယ်ကဒီလာဘယ်ကဒီလာတာဆိုရက်ကာဘေဘောက်ကိုပေါ့ဗျာတော့ဘယ်မျိုးတွေကနေလာတာဆိုတာမျိုးချီကျွတ်တာနေပြီးတော့မသိတတ်တဲ့အခါကျတော့သူ့ရဲ့အနေစာဒုက္ခအနတ္တကိုလည်းခင်လို့ရပါမလားဗျာ။ဟောခင်လို့မရတဲ့အခါကျတော့ तू ကတော့အာအတ္တမေတ္တာရှိလို့ဖြစ်အောင်လုပ်တာကွာတို့တော့ဗျာတော့သူရိုက်တာဗုဒ္ဓခိုးတာထိုးတာတောင်မှလည်းပဲတကယ်တော့သူအကျိုးရှိဖို့အတွက်လုပ်တာမဟုတ်လားသူအကျိုးရှိဖို့အတွက်လုပ်တာဖြစ်ရပဲလို့လေသူလောက်ရဲ့အကြောင်းကအကျိုးရှိဖို့အတွက်ဖြစ်နေရလားဗျာဖြစ်နေတယ်သူပြေးတာကန္တာလူတာကန္တာတွေကလည်းပဲတကယ်တော့အကျိုးရှိဖို့လုပ်တာပါဟုတ်ပါဗျာဟောအဲ့ဒါလည်းမဖြစ်သေးဘူးဟုတ်လားဖြစ်ပါအဲသူရဲ့ခုနကအဲရုပ်ကိုကျင့်တာတွေနာမ်ကိုကျင့်တာတွေကလည်းပဲသူအကျိုးရှိဖို့လုပ်တာတွေပေါ့လားမိတ္တာရှိရလားဗျာရှိဘူးမရှိတော့ဟောအနတ္တအိဋ္ဌာဒုက္ခဖြစ်တာဗျာတော့အဲ့တော့အိဋ္ဌာဒုက္ခအနတ္တဟာဘာတွေဖြစ်တာလို့မေးသူ့ရဲ့လုံချက်ဖြစ်တယ်အပြောပြအနေဖြစ်တဲ့ကံမျိုးပြောတာလို့ပြောရတော့เนาะအဲ့တော့ကိုယ်ပြောပြအနေတစ်ခုခုတိုင်းဟာတဏှာအနေဖြစ်နေတာလားဟုတ်တော့ဆမပါဗျာအဲဒါမှမဟုတ်လည်းပဲဒါဝိဇ္ဇာအနေဖြစ်နေတာလားဟုတ်တော့ဒါတို့တို့အနေပြောင်းကြည့်ကြပါဗျာတော့ဆမပါဗျာတကယ်တော့တဏှာအနေအဝိဇ္ဇာတွေတဏှာအနေဖြစ်အောင်အဲဖြစ်နေတာလို့ဆိုချင်ဒီဝိဇ္ဇာတို့တဏှာတို့ကမသိတာနဲ့ကိုဖြစ်ချင်တာနေပြီးတော့ဟုတ်တော့ဖြစ်နေတာဖြစ်လို့တလွဲကြီးဖြစ်နေလို့တော့သူရောက်ပါမလားဗျာသူအဲ့ဒီပတ်တိုင်ပေါ့နော်မရောက်နိုင်ဘူးမရောက်နိုင်တာဖြစ်တဲ့အတွက်သူအနှစ်သာရရှိတာလည်းဖြစ်နိုင်ပါမလားဗျာဖြစ်နိုင်ဘူးမဖြစ်နိုင်တဲ့အတွက်ဟောအတ္တရပဲဟုတ်တော့ဆမအဲ့ဒီအတ္တရကိုတခါကပ်ပြီးတော့အတ္တရာဖြစ်နေမှတော့ကဲကိုဟုတ်ပါမလားဗျာတော့ဟုတ်ဘူးအော်ကိုမဟုတ်တော့ဘူးဆိုလို့ကျဲဒါဖြစ်တာလို့ဆိုပျက်စီးတာကြီးဖြစ်တာပေါ့နော်မှန်ပါဗျာအပျက်စီးတာကြီးဖြစ်နေမှတော့သူချမ်းသာပါမလားဗျာချမ်းသာအောင်ချမ်းသာဘူးလို့ဆိုတော့ဟောဒုက္ခဖြစ်နေပေါ့နော်အဲ့တော့အနိစ္စဒုက္ခအနတ္တဆိုတာဟာတကယ်တော့ကိုမဟုတ်တဲ့ဟာကြီးကိုကိုဟုတ်အောင်လုပ်ပြီးတကလားဖြစ်မယ်လို့ထင်ပြီးလုပ်နေတဲ့ဟာကြီးတွေအာမဟုတ်ဘူးဟာလို့ပြောပြပြအောင်အကြီးခိုင်းတာမဟုတ်လားဗျာအဲ့ဒါကိုနေတာမမဒါတော့ငါဟာမဟုတ်ဘူးနေတော့မတမီအဲ့ဒါငါလည်းမဟုတ်ဘူးနမေတော့အတ္တဒါငါရဲ့အကျိုးရှိတဲ့ဟာလည်းမဟုတ်ဘူးလို့ဆိုတဲ့ဟာမျိုးလို့တဲ့ရှုပေးကြလို့ကျွတ်လို့ပြခိုင်းတာမဟုတ်လားဗျာမှန်ပါဗျာအေးအခုပြောတဲ့ဒီပရိစ္ဆေသောဘကနေဆက်ပြီးကြလားကံရဲ့အကြောင်းဟာဟုတ်တော့ပလက်တီနမ်နေမဟုတ်လားမှန်ပါဗျာအဝိဇ္ဇာတွေတဏှာတွေဆိုတာဟုတ်တော့မှန်ပါဗျာအဲတဏှာဝေဒနာအနေဖြစ်တာဝေဒနာဆိုတာကဒုက္ခဖြစ်တာမဟုတ်လားဟုတ်တယ်ဗျာအဲဒီဝေဒနာတို့ဆိုတဲ့ဟာတွေကလည်းပဲအဝိဇ္ဇာအနေဖြစ်တာဟုတ်လားဝိဇ္ဇာဆိုတာကသိရမဟုတ်တာကြီးသိတာအနေဖြစ်တာမဟုတ်လားဗျာမှန်ပါဗျာကဲဒါလို့ဆိုရင်ဒီသူဟာသူဖြစ်နေတာဒီအတိုင်းသူလောက်တာဖြစ်လို့ရပါမလားဗျာမရဘူးဒါအဝတ္တဝေဒနာပဲလို့သူတို့ထုတ်လာဗျာနော်အဲလို့ဆိုတော့အနတ္တကိုအဲ့ဒီနေရာဖြစ်မြောက်ကြည့်နိုင်ကြပါစေလို့သူတို့ပြောရမှာပေါ့နော်အနိစ္စတို့ဒုက္ခတို့ဆိုလည်းအဲ့ဒီနေရာဖြစ်မြောက်ကြည့်နိုင်ကြပါစေအဲ့ဒါမြင်လို့ရှိတာတော့တကယ်ကိုလမ်းမှန်တဲ့တယောက်ဖြစ်သွားပြီဆက်လာဒီချက်တဲ့အဖြစ်ကိုရောက်မယ်လို့သူတို့ပြောရမှာပေါ့နော်ပါဗျာကဲဒါလေးပဲဝတ်တာတဲ့အထိတ်မှဖြစ်တယ်ဝတ်တာနိုင်ကြတယ်ဒီ၃ချိန်လောက်တာလို့ပြောချုပ်ကြအောင်ပါသာ